အောင်ဆုံးနေဆုံးစက္ကန့်ထူတန်းကြတဲ့ဘုရားတင်ကြောင်ရဟန်းကြီးဖြစ်တဲ့ခမည်းတော်ကြီးကြီးဦးတိန်ဆုံးဘုရားတင်ကြောင်ရဟန်းမေတော်ကြီးဖြစ်တဲ့မေတော်ကြီးတော်မမဝင်သာသမီမြေးများမိသားစုများဖြစ်ကြတဲ့သမီးများဖြစ်ကြတဲ့မာယီတန်တော်ဆောတို့မမေဆောတို့မြေးလေးဖြစ်တဲ့မောင်တန်ရဲဆောတို့မိသားစုတွေရအရိုတမမဝင်းရဲ့92နှစ်ပြည့်ဝိနည်းကုသိုလ်ဖြစ်စက္ကလူတန်းနဲ့ကုသိုလ်ဒါနပွင့်မှာပြုလို့တမကုသိုလ်တွေကိုအလုံးရည်စဲချင်အောင်ရည်စဲမချမီတိလာဆောက်တည်အောင်အလုံးဩကာသဆုဆုလိုက်ဩကာသဣစီတံပတိတံဒုံရှံခိမ့်ပမေဝသမိဇ္ဇတုသဗ္ဗေပုရိန္ဓုသမ္မာသင်္ကပ္ပံစံတော်ဗန္ဓရတောယထံဒုံရှံပဇေနာမြတ်တာနာကိုဇွန်ကျုပ်ကိုပြုလို့လိုလားကြကုန်တော်တင်မြို့ကောင်းသံမြို့ကောင်းသမီးအပေါင်းတော်ကောင်းတို့ဤဣစီတံသစိတ်ဖြင့်တောင်းတပန်စဉ်အပ်တော်ဇုလယရဏဖြာဖြာသည်၎င်းပန္တိတံသနှုတ်ဖြင့်တောင်းတပန်စဉ်အပ်သောသုလယရဏဖြာဖြာသည်၎င်းသဗ္ဗမေဝအလုံးစုံတိပင်လင်းခိမ့်ပမေဝလင်းမြန်စွာသာလျင်သမိဇ္ဇတုကောင်းစွာဂုံလုံးပြည့်စုံပါစေတတိသဗ္ဗေအလုံးစုံကောသောဓမ္မသင်္ကပ္ပဘုရားသန္တရာတော်နှင့်ဆက်ဆံသောကောင်းမြတ်သောဉာဏ်စီမိမိတို့နိုင်ငံတော်နှင့်ဆက်ဆံသောကောင်းမြတ်သောဉာဏ်စီမိမိတို့မျိုးဘာသာသာသနာနှင့်ဆက်ဆံသောကောင်းမြတ်သောဉာဏ်စီမိမိတို့မိသားစုမိမိတို့ကိုယ်ရည်ကိုယ်ရာနှင့်ဆက်ဆံသောကောင်းမြတ်သောဉာဏ်စီတိဟုသောသမ္မာသင်္ကပ္ပတရားမှန်သမျှတို့သည်စံတော်ဗန္တရတောယထာ35ရက်တနေ့တီထောင်းလပြည့်ဝန်းကြီးကဲ့သို့ပုရိန္ဓုကောင်းစွာကုန်လုံးပြည့်စုံကြပါစေတတည်းအလုံးသရဏဂုံတိလဆောက်တည်ကြရအောင်အလုံးသောသရကောင်းများသရဏဂုံတိလဆောက်တည်ကြမယ်အလုံးသရဏဂုံတိလဆောက်တည်ကြသလိုဒီနေ့မွေးနေ့ရှင်ဖြစ်တဲ့ဘုရားသခင်ရဟန်းမေတော်ကြီးဖြစ်တဲ့ဇမကြီးမေတော်ကြီးတော်မူဝင်းရဲ့ဝိနည်းကုသိုလ်ပွဲမှာမွေးနေ့ရှင်ဖြစ်တဲ့မေတော်ကြီးတော်မူဝင်းနဲ့ပတ်သက်ဆက်ဆက်တဲ့တက္ကမကြီးရဲ့ဝိနည်းရှင်ရဲ့ကုသိုလ်ကောင်းမှုတွေကိုမျှော်လင့်ဆောင်စားနေကြတဲ့နတ်တေဝအမြတ်ယင်းမမြတ်တဲ့ပုဂ္ဂိုလ်များတိုက်ဆက်ပဋ္ဌာန်းဆက်ကုသိုလ်ရည်စဲရှိကြတဲ့ပုဂ္ဂိုလ်များရှိခဲ့ရင်ဤနေရာဤဌာနလာရောက်ပြီးတော့မိသားစုများနဲ့အတူတရဏဂုံတိလဆောက်တည်ဖို့တရားတော်များနာကြားဖို့ညပြီးတဲ့အခါမှာသာဓုခေါ်ဖို့ဖိတ်မှန်တကပြုပါလေလာရောက်ပြီးတော့တရဏဂုံတိလဆောက်တည်ပါအောင်လို့တိုက်တွန်းလဲတိုက်တွန်းပါလေတရဏဂုံသီလဆောက်တည်ကြတဲ့မဟာကုသိုလ်ထူးတွေကြောင့်သင်တို့တွေအားလုံးကိုယ်စိတ်တရားချမ်းမြမ်းမာမာချမ်းသာသာသာနဲ့နေထိုင်နိုင်ကြပါစေလို့ဆုတောင်းကဆုတောင်းမေတ္တာပို့ပေးပါတယ်။တစ်စက်တည်းပဲဝိနည်းရှင်ဖြစ်တဲ့မေတ္တာဤတော်မူဝင်တဲ့အတုမိသားစုများအားလုံးရဲ့တန်တန်ဟောဒီကြောင့်တိုက်ဟောဒီဉာဏ်ပရိသတ်များအားလုံးရဲ့တန်တန်မှာပြီးခင်ရခင်အတတကင်းရလေအောင်ဇီဝိုင်းတွေ့ကြမှာဤတရားဘာဝနာဤအဆရှိတဲ့ကိစ္စတွေစင်ပြေချုံးမွေးရလေအောင်ဆုလက်တန်ဖြစ်တဲ့နမြနာကောင်းနာအပေါင်းတွေကဆုံးရှောက်ကူညီပေးမှပေးကြဖို့ရန်လည်းဦးဇင်းတို့ကမေတ္တာရခံပါတယ်။ဦးဇင်းတို့ဖိမန်တွေကပြည်ပြည်ဖြစ်တဲ့ပုဂ္ဂိုလ်အတီးတင်းနဲ့အတူရခုမြေပေါင်းရောက်ရှိနေကြတဲ့
တရားနာပရိသတ်များအလုံးသရဏဂေါံသီလဆောက်တည်ကြရအောင်ဆရာကြီးဆရာလေးတွေကတော့ကိုဘသီလပဲအာယုံပြုပါနော်အမြဲတကယ်တော့မှဒီငယ်ပြီးတော့တို့ငါဘသီလပြီးလိုက်ရအောင်နော်ဆိုအဟံပန္တိတိတရဏေနတဟပင်စသီလံဓမ္မယာဇာမိအနုကံကတဝါသီလံဒေတာမိပန္တိဒုတိယပိတတိယပိအဟံပန္တိတိတရဏေနတဟပင်စသီလံဓမ္မယာဇာမိအနုကံကတဝါသီလံဒေတံမိပန္တိသာမန်ဝတံပိတံဝတိထာမပါပဲဒီပါရှင်ဗျာနမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တဆိုလိုက်ဒုနေပြမတတဝတို့ဤပူဇော်ဥညွတ်ခြင်းကိုအထုသဖြင့်ခံယူတော်မူထိုက်သောတရားလုံးစုံကိုကိုယ်တိုင်မှန်စွာသိမြင်တော်မူသောဘုန်းတော်သခင်ဘုရားရှင်အားတပည့်တော်တို့သည်ရှုသိမြတ်လို့လက်ဆုံးမွေ၍ရှိခိုးကြပါ၏ဗျာမြတ်စွာဘုရားရှိခိုးပြီးတော့တရဏဂေါံသုံးပါးကိုယ်ဝေကြရအောင်ဗုဒ္ဓံတရဏဂစ္ဆာမိဓမ္မံတရဏဂစ္ဆာမိသံဃံတရဏဂစ္ဆာမိဒုတိယပိဗုဒ္ဓံတရဏဂစ္ဆာမိဒုတိယပိဓမ္မံတရဏဂစ္ဆာမိဒုတိယပိသံဃံတရဏဂစ္ဆာမိတတိယပိဗုဒ္ဓံတရဏဂစ္ဆာမိတတိယပိဓမ္မံတရဏဂစ္ဆာမိတတိယပိသံဃံတရဏဂစ္ဆာမိအမျက်ဆုံးယရဏယဗုဒ္ဓမံစွာကိုယ်ွယ်မိအမျက်ဆုံးယရဏယဓမ္မမံစွာကိုယ်ွယ်မိအမျက်ဆုံးယရဏယတံကမံစွာကိုယ်ွယ်မိတရဏကမဏံပရိဘုံဏရသောပြန်ရှင်လည်းရှိခိုးပြီးပြီတရဏဂေါံသုံးပါးလည်းကုဝေပြီးပြီဆိုတော့အာဘသီလကျင့်သုံးကြရအောင်အလုံးသောတရဏဂေါံများပဏ္ဏတိပါရဏေစပြီးတော့သုရမေရယအထေအာဘသီလပရိစာဝိနည်းတွေအလုံးရကြရဆိုတော့ဆုလိုက်ကြပဏ္ဏတိပါတံဆလဣတံမိဘုံညံအာတဝေခယံဝဟံဟောတုဣတံမိဒါနံဣတံမိသီလံဣတံမိဘာဝနံနိဗ္ဗာနတပစ္စယောအာတုသုံးစုံများစွာတတဝါချမ်းသာကိုစိတ်ရပါစေဥပယံပိကင်းစင်ဝိငြိကြပါစေတို့ကြောင့်တွင်မာတို့အိမ်တွင်မာတို့ချင်တွင်မာတို့လုပ်ငန်းတွင်မာတို့မြို့ရွာတွင်မာတို့နိုင်ငံတွင်မာယသတ္တယာဒေဝချမ်းသာကိုစိတ်ပြေပါစေဥပယံပိကင်းစင်ဝိငြိကြပါစေ
တတဝမန္တရွေ့တရားတွေ့ချမ်းမြေသာရရှိပါစေတတဝခန္တိတရားကိငြိမ်းငြိမ်းချမ်းချမ်းရှိပါစေသာရောနှလုံးပြောပြောင်းတော်ကောင်းအပေါင်းတို့တုံမီတင်တို့တည်တိတရဏိနဗျာတရားသံဃာဆိုအပ်သောသုံးပါးသောကောဂယဆုံးတရဏကောင်းနေသဟတကဝပင်စင်ကသမဏံကတေဧကငါတန်တိပြည့်စုံသောတိလံကိုจิตတရားငါပါသောတိလတော်မြတ်တွေကိုသာဓုကံကတဝါမြင်မြန်စွာပြု၍အပမဒိနာမမေ့မလျော့မဖို့မဆမြင်မြန်သောတတိတရားဖြင့်တဘကိစ္စာဏီအလုံးစုံသောပြုဝေကိစ္စမန္တမြတ်တို့ကိုတမ္ပတိတကုစီကိုငါပြည့်ပြည့်စုံအောင်အထုတ်တော်မူနိုင်ကြပါစေကုန်တည်းသာဓုသာဓုသာဓုအလုံးတရားနာရမယ်နော်ဒီနေ့သာသနာတော်နှစ်2565ခုနှစ်ကောဇာတက္ကရာ1383ခုနှစ်ပါကောင်လာပြည့်ကျော်3ရက်ခရစ်နှစ် 2021 ခုနှစ်ဩဂုတ်လ7လပိုင်းဒီနေ့25ရက်ပုလို့နေ့ရန်ကုန်ဒေသကြီးလက်ကူးမြို့နယ်မြန်လန်း9မိုင်6ပါလုံးမှာရှိတဲ့ရတနာအောင်မြေကျောင်းတိုက်တွင်မှာဒီနေ့အောင်စုံနေစုံစသည့်စက္ကန့်လူတိုင်းကြတဲ့ဦးဇင်းတို့ရဲ့ကျောင်းတိုက်ရဲ့ကျောင်းတကာကျောင်းအမများဖြစ်ကြတဲ့ညာတကာညာအမများဖြစ်ကြတဲ့ဘုရားသခင်ကျောင်းညာတကာကြီးဖြစ်တဲ့တကာကြီးဦးသိန်းစောဘုရားသခင်ကျောင်းရဟန်းမေတို့ကြီးဖြစ်တဲ့တမန်ကြီးတော်မူမဝင်သာသမီမြေများကဒီနေ့တော့ပေရိုဟိတ်တော်ဘုံဝင်ရဲ့82နှစ်ပြည့်ဝိနည်းကုသိုလ်ဖြစ်သမီးငယ်ဖြစ်တဲ့မမေဇော်ရဲ့ပါဠိဖြစ်တဲ့မောင်တန်ရဲ့ဆိုမိသားစုတွေကပေရိုဟိတ်ရဲ့ဝိနည်းကုသိုလ်ဖြစ်အာလုံမိသားစုတွေပေါင်းစုပြီးတော့ကောင်းမွန်ပြုလုပ်တဲ့ကုသိုလ်ပွဲဖြစ်တဲ့ဒီကုသိုလ်ပွဲမှာဝိနည်းရှင်ဖြစ်တဲ့ပေရိုဟိတ်တော်မဝင်ဒီနေ့ဝိနည်းရနေစားပြီးတော့82နှစ်ပြည့်ဝိနည်းရနေစားပြီးတော့အမြဲတမ်းကိုယ်ဤချမ်းမာခြင်းစိတ်ချမ်းသာခြင်းနဲ့ပြည့်စုံပါစေ။လူဝင်စန္ဒမှန်သမျှကြီးဝါပါစေ။လူဒါနတွေပြုလုပ်ခြင်းနဲ့အခါတိုင်းမှာကုပြုလုပ်ခြင်းနဲ့လူတွေအများကြီးပြုလုပ်နိုင်ပါစေ။ဒီဝါဒီယုတ်ဒီခန္ဓာနဲ့တရားတို့အတိတူတရားတို့တရားမြတ်တွေရရှိနိုင်တဲ့ဝိနည်းရှင်ဤတန်းစုတွေဖြစ်နိုင်ကြပါစေလို့အားလုံးရဲ့ကိုးစားဦးဇင်းတို့ကဝိနည်းဆုတောင်းမေတ္တာပို့ပေးပါလေကေတာလူခေါ်လိုက်ကြနော်သာဓုသာဓုသာဓုဒီနေ့ဝိနည်းကုသိုလ်ပွဲမှာဦးဇင်းဗာမင်းဟောပြခြင်းလည်းဆင်းတို့ပြည့်ကြီး17တုတ်တရား20တုတ်ထဲမှာပါတယ်ဘုရားကုံတော်တရားကုံတော်တန်ခါကုံဒီကုံတော်တွေကိုတတိတနေနေနေကုံတော်များဖြင့်စိတ်နှလုံးကိုမုန်းမှန်ထားပါလို့ဒီလိုကောင်းစီလေးပေးပြီးတော့တို့တရားဟောကြားနိုင်ကြရအောင်ဒီတရားမဟောမီတရားပိုင်ရှင်ဖြစ်တဲ့မြတ်စွာဘုရားရှင်ရဲ့အတူတရားတော်တွေတန်ခါတော်တွေဤကိဗကင်ဆရာသခင်ယေရှုရှင်ရဲ့ဂုံယေရှုတွေကိုအာယုံပြုပြီးတော့နာတော်နန္ဒငါးပါးရှိခိုးကြရအောင်အလုံးလည်းဂရိချီဆိုလိုက်ဗုဒ္ဓဂုံတော်ဗုဒ္ဓဂုံတော်ငန်းငန်းမြောငန်းငန်းမြောကုသိုလ်မြတ်လို့ရှိခိုးပါ၏ဗျာဘုရားဓမ္မဂုံတော်ဓမ္မဂုံတော်ငန်းငန်းမြောငန်းငန်းမြောကုသိုလ်မြတ်လို့ရှိခိုးပါ၏ဗျာဘုရားတန်ခါဂုံတော်ဓမ္မဂုံတော်ငန်းငန်းမြောငန်းငန်းမြောကုသိုလ်မြတ်လို့ရှိခိုးပါ၏ဗျာဘိဗာကုံတော်ဘိဗာကုံတော်ငန်းငန်းမြောငန်းငန်းမြောကုသိုလ်မြတ်လို့ကုသိုလ်မြတ်လို့ရှိခိုးပါ၏ဗျာရှိခိုးပါ၏ဗျာဆရာကုံတော်ဆရာကုံတော်ငန်းငန်းမြောငန်းငန်းမြောကုသိုလ်မြတ်လို့ကုသိုလ်မြတ်လို့
ရှိခိုးပါဤဗျာရှိခိုးပါဤဗျာတာရောတရားနာနေကြပါတယ်များတက္ကရမဘောင်တရာကောင်းတို့တာရောနှလုံးပြောပြောဩဒရောကောင်းအပေါင်းတို့ဒုံမီတရားချက်ခင်စေကောင်းဝိညာဉ်ပါတယ်ဆိုတဲ့သင်္ဒရောဇဉ်ပြိတ္တအပေါင်းတို့သည်ပိဇာနန္ဒဂုဏ ဖျားကုန်တရားကုန်တကားကုန်နေမိကုန်ဖကုန်ဆရာတကယ်ကျေးဇူးရှင်တို့ဤကျေးဇူးတော်အစုံကုန်တော်နန္ဒတွေကုန်ဟောတထာနိစေနေတိုင်းညစဉ္ညတိုင်းဤဣတ်တော်လေတလူတိုင်းတလည်းယူသည်စွာရှိခိုးလိုက်ကြကုန်ရသတည်း ကဲမိမိနဲ့ညတာတဲ့တင့်တော်တဲ့ချမ်းသာတဲ့အရိယာဘုန်းနဲ့ထိုင်ပြီးတော့တရားနာနေပါဘူး။ခုံတော်များဖြင့်စိတ်နှလုံးမောမန်ထားပါဘုရားရှင်ရဲ့အရဟံဆန်းရှိတဲ့ခုံတော်တွေပေါ့ဒီဘုရားခုံတော်တရားခုံတော်သံဃာခုံတော်ကတော်တော်များများ ပါဠိလေးရရတယ်အဓိပ္ပာယ်လေးကတိတယ်လူလည်းရှိတယ်မတိတယ်လူလည်းရှိတယ်တိတယ်လူလို့မတိတယ်လူလို့ဖြစ်နေတဲ့လူတွေလည်းရှိတယ်နော်ဒီပြေကြီးလေးတရားကိုရေးတဲ့တပြေကံဆရာတော်ဘုရားကြီးကဒီမြတ်စွာဘုရားရှင်ရဲ့ခွန်တော်တွေကိုသူရေးထားတာတော်တော်လေးကောင်းတယ်ဒီထဲကအတိုင်းဦးဇင်းကတော့ဖတ်ပြပြီးတော့ပြန်ဟောပြပါဦးဆရာတော်ဘုရားကြီးကဖြန်းရှင်ဟောတဲ့ဒေသနာတိတိတုတ်တန်တိတိယ အကြောင်းအရာတွေယူပြီးတော့စူးစီးပြီးတော့ရေးထားတော့ကိုယ်ရဲ့အတွက်ခုပြီးခပ်ပြီးပေါ့ခုပြီးခပ်ပြီးဖြစ်တာပေါ့နော်အဲ့တော့ဦးဇင်းတရားကောင်းကြီးနေနေကုံတော်များဖြင့်စေနေလုံးကိုမောမန်ထားသူဘုရားရှင်ရဲ့ကုံတော်ကိုပါဣတိပိသောဘဂဝါရဟန္တာမသမ္ဗုဒ္ဓဝိဇ္ဇာသရဏတံပါတော်သူကတော့လောကဝိတ္တစသည်ဖြင့်ကုံတော်ကိုပါတို့ပြေကြီးဇတ်တုတ်ထဲမှာဆိုရင်သူတဇက်တုတ်ထဲမှာပါတယ်နော် တဇက်တုတ်ကမှလည်းသံမျက်နှာ25ခုခုတို့လည်းဆောင်းထားပါတယ်နော်မြတ်စွာဘုရားရှင်ဒီကုံတော်တွေဘုရားကုံတော်တရားကုံတော်သံဃာကုံတော်ဟောပြပေါ်အောင်တော့ဒူရီတတ်တော်ရရဘီးတွေကြရောက်ဘီးတွေကြရောက်နေတော့ဒီဘီးတွေကလွတ်ချင်ဘီးတွေတင့်နေပြီဘီးတွေကြရောက်နေပြီဆိုလို့ရှင် ဒီဘေးတွေကလည်းဘယ်လိုမဆိုကင်းကျင်ယောဂဘေးလက်နက်ဘေးစစ်ဘေးစသည်ပေါ်လေးမချင်းမနဲ့တက်တဲ့သူတွေကြုံရတဲ့ဘေးအပိယိတံမြောကတို့ဘောမချစ်တဲ့သူတွေနဲ့လူနေရတဲ့ဘေးပြီးဝီမြောကတို့ဘောချစ်တဲ့သူတွေနဲ့ခွက်ခွာနေရတဲ့ဘေးစသည်ဖြင့်ပေါ့လောကမှာကြုံတွေ့တဲ့ဘေးမှန်သမျှပေါ့နော်ဒီဘေးတွေကင်းကျင်ကြတယ်ဒီဘေးကင်းကျင်ရင်ဘေးကင်းကျင်လို့ရှိရင်ဘေးကင်းတဲ့သူကိုတတိယလို့
ဘီးကင်းကျင်တယ်ရှန်ကင်းကျင်တယ်ဆိုရင်ဘုလူတရိယာမှာလည်းဆိုရင်ဘီးကင်းတဲ့သူကိုတရိယာဘီးကင်းတဲ့သူရန်ကင်းတဲ့သူကဘယ်လိုလဲဆိုတော့မြတ်စွာဘုရားရှင်အလုံးဘီးကင်းတယ်နော်တစက်တုတ်ထဲမှာတော့တတရာကောဘဂဝါဘိကဝံမန္တေတိဘိကဝတိပတ္တံတေတိတေဘိကုဘဂဝါတောပိဇသောတောဘဂဝါဣတတောဇံဒီပါဠိလေးရတယ်နော်ဘုရားဗုဗ္ဗံဘိကဝေဒေဝသုရသင်္ကမောသမုဝါပြုလောဟောတိအတ္တကောဘိကဝေတေကောဒေဝနာမိနောဒေဝိတောင်းနေတိအာမန္တေတိအတ္တကောထောကာ၌ဘိကဝေစန္ဒရစန္ဒရจิตမိတော်အတ္တကောထောကာ၌တကောနတ်တဝေတကြမင်းနတ်တဝေအရှင်သခင်ဖြစ်တဲ့ဒေဝနာမိန်တော်နတ်တဝေအရှင်သခင်ဖြစ်တဲ့တကောတကြမင်းကြီးဟာဒေဝိတောင်းနေတိတောင်းနေသာနတ်တေကောအာမန္တေတိသူကပြောတယ်သစေမာရိတံဒေဝနံသေကမကရဏဥပိစီယဘယံဝံသမိတတဝံလောမဟသောဝံမမေဝံတသမိန်သမိန်တဇကံဩလောကိယထာမင်းတို့ဒီစစ်တိုက်တဲ့အခါမှာတဲ့ကြောက်လန့်ကြောက်တာလန့်တာဒီကိုတော်လောက်တာဒီဘီးရန်ကြောက်တာဘီးရန်ရန်တွေကိုကြောက်ပြီဆိုလို့ရှိရင်ငါရဲ့အလံကိုကြည့်လိုက်တဲ့ငါတကြံဘီးရန်အလံကိုကြည့်တဲ့အဲ့ဒါဆိုလို့ရှိရင်မင်းတို့ဘယံဝံသမိတတဝံလောမဟသောဝံသောပိဟိတတိဘီးရီဖြစ်နေတာတွေကဘီးကြောင့်ကြောက်တာတွေက
ကိုတောင်းလောက်တာတွေရဲ့ကျေးဇူးပွင့်ခြင်းထတာတွေရဲ့လွတ်သွားလိမ့်မယ်တဲ့တရားမြတ်ဒီလိုပြောတယ်။နောစီမေတ္တဇဂံဩလောကိယတအထပဇာပရိဒတ်ဒီဝရဇတဇဂံဩလောကိယတအကယ်၍ငါတရားရဲ့အလံကိုမကြည့်မိလို့ရှိရင်တဲ့ပဇာပရိနမင်းကြီးရဲ့အလံကိုကြည့်တဲ့အဲ့ဒါဆိုရင်ဒီလိုတဏ္ဍာမဖြစ်တဲ့ဗျံဝံသံပိတ္တံဝံလောမန်တော်ဝါဗျံဝံကြောက်နေတဲ့ဒီဘီးဒီသံပိတ္တံဝံကိုတော်လုံးထားတယ်လောမန်ဟန်တော်ဝါစိတ်ဒီမွင့်ညင်းထားတာကြီးရကြောက်သွားလိမ့်မယ်ဒီလိုပြောတော့တော့ဇေပဇံပရိဒါဒေဝရသတတဇကံဩလောကိယတအရလောအတံဝရုဏတဒေဝရသတတဇကံဩလောကိယထအကရေပဇံပရိနမင်းရဲ့အလံကိုမကြည့်မိဘူးဆိုရင်ဝရုဏနမင်းရဲ့အလံကိုကြည့်တဲ့အဲ့ဒီအလံကိုမြင်လိုက်တဲ့အခါမှာအာကိုနိုင်ငံအလံပဲကိုအလံပဲဆိုပြီးတော့အားတက်ပြီးတော့ဘဉ္ဇဝံသံပိတ္တံဝံလောမဟံတောသောဘိယတိဘီဒီကြောင်းလန္နာတိစိတ်မွေးညင်းထတာတိကြောင်းနေမယ်တဲ့နောက်နောဇေဝရုဏတဒေဝရသကရဏဘတ်ခုနှစ်အပိုင်းနံပါတ်ခုနှစ်နောဇေဝရုဏတဒေဝရသသတဇကံဩလောကိယတအတဤတတဒေဝရသသတဇကံဩလောကိယတအကေယဝရုဏနမင်းရဲ့အလံကိုမကြည့်မိဘူးဆိုရင်တဲ့ဤတာနမင်းရဲ့အလံကိုကြည့်တဲ့အဲ့ဒါဆိုလို့ရှိရင်ဗျံဝံသံပိတ္တံဝံလောမဟံတောအတောဝိတတိဘေးကြောက်ဘေးရန်ကြောက်တာတိစိတ်မွေးညင်းထတာတိကိုတုံလောက်တာတိဒါတွေပျောက်သွားမယ်ရသော်ဗျာရှင်ဘုရောမြတ်ကြီးကခြေသားတို့တဲ့တကြံပင်းကြီးကတောင်းနေတာနဲ့တွေကိုအသူရနဲ့ပင်နဲ့စစ်တိုက်တဲ့အခါမှာကြောက်တာလန့်လာဖြစ်မှာစိုးလို့ဒီလိုမှားတယ်တဲ့တံခောပနာဘိကဝေတက္ကတာတံဝံတက္ကတာဝဒီဝနာမိတ္တတံတဇကံဩလောကယတံပဇာပရိတ္တပဇာပရိတ္တဝဒီဝရသတတဇကံဩလောကယတံဝရုဏတဝဒီဝရသတတဇကံဩလောကယတံဤတာနတဝဒီဝရသတတဇကံဩလောကယတံယံဘွေတိဘယံဝံသံမိတ္တံဝလောမဟံသောသောဘိယေတာဘိလောဘိပဟိယေထံတရားမင်းရဲ့အလံကိုကြည့်မယ်တရားမင်းရဲ့အလံကိုမကြည့်မလို့ပဇာပရိပဇာပရိနာမင်းရဲ့အလံကိုမကြည့်မဝရုဏဝရုဏနာမင်းရဲ့အလံကိုမကြည့်မဤတာနဒီနမင်းကြီးတည်းရဲ့အလံကိုကြည့်လိုက်တဲ့လက်စစ်တည်းဟာဘဉ္ဇဝံသံပိတ္တံဟာဘဉ္ဇံဘေးကြောက်တာတည်းသံပိတ္တံသံပိတ္တံဟာကိုတော်လောက်တာတည်းလောမဟံတော်ဟာစိတ်မွေးညင်းထတာတည်းဟာသောပိယေထာပိနောပိပိယေတာပြောင်းရင်လည်းပြောင်းမယ်မပြောင်းရင်လည်းမပြောင်းဘူးတဲ့သူတို့အလံကိုကြည့်တဲ့ကြည်ချင်းဖြင့်တန်ကိတ္တဟိတုဘာကြောင့်ပြောင်းရင်လည်းပြောင်းမပြောင်းရင်လည်းမပြောင်းတာလဲဆိုရင်တက်ကောဟိဘိကဝေဒေဝနာမိတော်တဲ့စိတ္တရူတဲ့နတ်တို့ရဲ့အရှင်သခင်ဖြစ်တဲ့တရားမင်းဟာအဝိဒ္ဒဓာဘောတဲ့ရှားကမကင်းဘူးတဲ့အဝိဒ္ဒဒေါသဒေါသမကင်းဘူးတဲ့အဝိဒ္ဒမဟောမောဟမောဟမကင်းဘူးဘီရူသူကိုယ်တိုင်ကြောက်တတ်တယ်တဲ့ဆံပြီးသူကိုယ်တိုင်ကိုတော်လုံးတတ်တယ်တဲ့ဥဒ္ဒရာတိထိတ်လန့်တတ်တယ်ပလာဤထွက်ပြေးတတ်တယ်တရားမင်းကိုယ်တိုင်ကကြောက်တတ်တယ်ထိတ်လန့်တတ်တယ်ထွက်ပြေးတတ်တယ်ဒီလိုဖြစ်တယ်တဲ့တရားရှင်မိန်းတာတော့တို့တရားမင်းတက္ကပညာတော့မှာတရားတော်မယ်ဆိုတော့ကြောင်းပြီးတော့ဘုရားရှင်အိနာတာလနိုင်ကိုဝိရိဒနိုင်ကိုပေါ့လေနှစ်ဘဲပင်နှစ်ဘဲမှာရသည်ယူအမှန်တရင်တော့လားတက္ကပညာတော့ဆိုတော့ဘုရားရှင်ဟောတာဒီလိုလည်းမဟုတ်ဘူးပါလေပြန်ဟောတာစိတ်ဆင်းရတာပါကြောင့်လဲဆိုပြီးတော့တရားကောင်းစီပြီးပြီးတော့တွေ့တော့ဟောတာရှိအချာအချာတော့ဆရာတော်ကြီးတွေလည်းဟောပါလေတက္ကပညာတော့တရားမင်းဒီကနေ့မှာလာပြီးတော့ကြောက်ထန်းပြီးတော့လာပြီးတော့လျှောက်လို့လာပြီးဥချလို့ဘုရားရှင်ကသက္ကပညာတော့ဟောတယ်ဒီတော့ဟောပြီးတရားမင်းအဟောင်းချက်ချင်းစီအတိတ်ချက်ချင်းပြန်ပြအမှန်တရားမင်းသောတပန်ဖြစ်သောတပန်ဖြစ်ပြီးတော့တရသောတပန်ဖြစ်ပြီးတော့တရားမင်းအဟောင်းအတည်တယ်အတိတ်ကချက်ချင်းပြန်ပြီးတော့ဖြစ်ဆိုလိုတာကတရားမင်းကိုယ်တိုင်ကကြောက်တယ်လန့်တယ်ထွက်ပြေးတယ်ဒီလိုဖြစ်ဒီလိုဖြစ်တာဘာကြောင့်လဲဆိုရင်အဝိဒ္ဒရာပေါ်ရာကမကင်းလို့ရာကကင်းကြောက်စရာလန့်စရာမရှိတော့အဝိဒ္ဒဒေါသဒေါသမကင်းဘူးဒေါသကင်းသွားရင်ကြောက်တာလန့်တာမဖြစ်တော့အဝိဒ္ဒမောဟမောဟကင်းသွားတယ်ဒုပုရုဇဉ်တွေကယာကမကင်းဘူးဒေါသမကင်းဘူးမောဟမကင်းတဲ့အတွက်ကြောက်တယ်လန့်တယ်ထိတ်လန့်တယ်ဒီလိုသဘောရဟန်းရှင်ကိုယ်တော်မြတ်ကြီးကအရင်စားကောဘိကဝေအဝန္တမိသစေတုံမကံဘိကဝေခြင်းသားတို့ခြင်းသမီးတို့သစေအကဲ့ရတုံမကံသင်တို့ရေဟံအရိညာကရဏဝံဒေါရမနိယမဖြစ်ဖြစ်ရောဂမူလကရဏဝံတိပယမနိယမဖြစ်ဖြစ်သုံးညာကာရကရဏဝံစိတ်ကြီးအေးချမ်းတဲ့တရားကိုရောက်နေပဲဖြစ်ဖြစ်ဘယံဝံသဗ္ဗိတတဝံအကင်း၍ဘေးရီကြုံပြီးဆိုရင်ကြောင်းဘေးရီကြောင်းလန်းတဲ့အခါမျိုးမှာသဗ္ဗိတတဝံကိုတော်လုံးတဲ့အခါမျိုးမှာလောမဟံတော်ဟာစိတ်တည်မွင့်နေထတဲ့အခါမျိုးဖြစ်ပြီးဆိုရင်တဲ့
မမေဝန္တသမိသမိယေနှုတ်တရေယာတငါဘုရားရှင်ကုံတော်တွေကိုအောင့်မေပါပွားများပါဘလို့ပွားများရမလဲဆိုရင်ဣတိဝေသောဘဂဝါရဏသမ္မာသမ္ဗုဒ္ဓဝိဇာဇရဏသဗ္ဗနောတုက္ကတောလောကဝိတုအနုတ္တရဘုရင်တံဓမ္မသာရတိတတ္တာဒီဝမနုဿနာဘုဒ္ဓဘဂဝါတိမြတ်ရှင်တိကုံပွားတယ်။နောက်ဘုရားရှင်မမဟိယဝိကွေနှုတ်တရတံယံဘုဒ္ဓတိပြန်ဝံသမိတတံလောမဟာသောတောပိယတိ ဒါတွေကိုပွားများလို့ရှိရင်ပြီးတွေကြောက်တာတွေပြီးတွေကြုံတာတွေကြောက်တာလန့်တာတွေစိတ်မွေးညင်းထတာတွေကြောက်သွားလိမ့်မယ်။ဘုရားရှင်ဆက်ဟောတယ်နောဇင်မံနှုတ်တရားထအထဓမ္မအသုံးတရားတွေအကဲ၍အဖျားရဲ့ဂုံမပွားပြီလို့ရှိရင်အထဓမ္မနှုတ်တရားထတရားကိုပွားတယ်တရားကောင်ဟာဒါလဲသက္ကတောဘဂဝါတာတ္တမောတန်တိတိကော အာဂါလိကောဣပတိကောဥပါတိကောစသည်ဖြင့်တရားကိုပွားတယ်။အဲ့ဒီတရားကိုပွားရင်းနဲ့တရားကိုအကဲရင်းနဲ့မပွားမြင်အထတံကအလုပ်တရားထံကကိုပွားတယ်။သုပ္ပတိပန္နောဘုရားတော်တာဝကတံကိုတရားရှင်ဒီမှာဟောတယ်နော်။အဲ့ဒီတံကကိုပွားတယ်။တံကဟိဝဘိကွေနုဒရတံယံဝိသတိပြန်ဝံသမိတတံလောမဟံတော်အသုံးပြတတိ။အဲ့ဒါပွားလို့ရှိရင်ဘင်းဖြစ်တာတွေကြောက်လန့်ကြောက်တာလန့်တာတွေထိတ်တာတွေစသည်မွေးညင်းထတာတွေပြောက်။တံခိတဟိဘ
ဝိဒဒေါသဒေါသကင်းနေတယ်ဝိဒမောဟမောဟကင်းနေတယ်အဘိရုမကြောက်တတ်တော့အာဇံပြီးကိုတုံးလို့မရှိတော့ဘူးအနုတရာတိအပလိုက်ချက်သိမွေးခြင်းနဲ့လည်းမထတော့ဘူးအပလိုက်ထွက်လည်းမပြေးဘူးတဲ့ဘုရားရှင်ဘယ်နှကထွက်ပြေးနော်တကားမှထွက်မပြေးဘာဖြစ်လို့လဲဆိုတော့ငါဘုရားဝိဒရာကောဝိဒဒေါသဝိဒမောဟကင်းတယ်ယာကကင်းတယ်လို့ဒေါသကင်းတယ်လို့မောဟကင်းတယ်လို့ရသောဘုရားရှင်ဣဒမောဇဘဂဝါဣဒံဝတ္တဝန္တသုကရောအထာပနဣဒတောသတ္ထာဆိုပြီးတော့ဘုရားရှင်ကိုရောမြတ်ကတောရမဝေနေတိအရိညေရောကမူလေဝသုညာကာရယောပိခောအနုတ္တရေတသဗ္ဗုဒ္ဓံဘယံတုံမာကနောတိတောရမဝေဖြစ်ဖြစ်တိမင်းရင်မှာပဲဖြစ်ဖြစ်စိတ်ငြိမ်အေးချမ်းတဲ့နေရာမှာပဲဖြစ်ဖြစ်အဲ့လိုနေပြီဆိုရင်တင်းတို့ရဲ့သဏ္ဍာန်မှာဘီးတွေကြောင့်ကြောက်ပြီးလန့်ပြီဆိုရင်တဲ့နောစေဗုဒ္ဓံတရိယာတလောကစေတံအထတ္တအထတ္တမံတရိယာတဉာဏ်ကြီးကင်သူတည်တည်နေဘုရားကုံပွားတရားကုံပွားတယ်တန်ခါကုံပွားတယ်သောစေတ္တမတရားတဉာဏ်ဤကံသူတ္တိတိကံတိတံအထတံကံတရိယာတဘုညာခိတံအနုတ္တရတရားကုန်လေတရားကုန်တော့တကယ်အရိညေတော်လည်းရောက်နေပြီဆိုရင်လောကမူလေတစ်ပင်မှနေပြီဆိုရင်သုညာကလေးစိတ်ကြီးအေးချမ်းတဲ့နေရာမှာတယောက်တည်းကိုအိမ်မှာကိုဆိုကြပါစို့မိရပြတ်တယ်မိရမလာဘူးကြောက်တယ်လန့်နေဒီလိုကြောက်အောင်လန့်ပြီဒီလိုစိတ်ကြီးဖြစ်နေပြီဆိုရင်ကြောက်ကြောက်လန့်လန့်နဲ့ဘုရားကုန်လေတရားကုန်လေတန်ခါကုန်လေအဲ့ဒါလေးဆိုကြည့်အဲကြောက်တဲ့စိတ်လန့်နေစိတ်ပျောက်ပါပြန်ရှင်ဘာကြောင့်လဲဆိုရင်ဘုရားကုံပွားခြင်းဖြင့်ရွတ်ဆိုခြင်းဖြင့်တရားကုံပွားခြင်းဖြင့်ရွတ်ဆိုခြင်းဖြင့်တန်ခါကုံပွားခြင်းဖြင့်ရွတ်ဆိုခြင်းဖြင့်ဘာကြောင့်ကြောက်တာလန့်တာပြည်တာလဲဆိုရင်ဘုရားရှင်ကဝိဒရာကောဝိဒဒေါသောဝိဒမောဟဖြစ်နေဝိဒရာကယာကမရှိဝိဒဒေါသောဒေါသမရှိဝိဒမောဟမောဟမရှိယာကဒေါသမောဟကင်းနေလို့ဒီလိုဆိုယာကမရှိဘူးဒေါသမရှိဘူးမောဟမရှိဘူးရံကတော်သဘောမရှိလို့အကြောက်ပြည်တယ်အနံ့ပြည်တယ်။နောက်အင်းဥဘုဒ္ဓံတရဏတာနဲ့နောက်ဆုံးအင်းဥဘုဒ္ဓံတရဏတာနဲ့ဓမ္မတန်ခင်စဘေကိုဘယံဝံသံမိတ္တံဝါလောမဟံသောအနဟိတတိ။အင်းဥဘုဒ္ဓံတရဏတာနဲ့ဓမ္မတန်ခင်စဘေကိုဘုရားရှင်ရဲ့တရားတော်တွေတန်ဃာတော်တွေကုံတွေပွားများမယ်ဆိုရင်လေဘယံဝံဘေးရဖြစ်ပြီဆိုရင်ဘေးရလွတ်တယ်။ဘေးကင်းခြင်းဘေးကင်းတဲ့သူရဲ့ကုံပွားလိုက်တို့ဖျားပြီးခင်စံပိတ္တံဝါကြောင်းလန့်ခြင်းကင်းတယ်တို့ဖျားမှာကြောင်းလန့်မှုဆိုတာမရှိဘူးလောမဟံတော်ကစိတ်မွေးညှင်းထတာလည်းမရှိဘူးနာဟိတတိပြီးခင်ခြင်းလို့ရှိရင်ပြီးခင်တဲ့သူကိုပွားပြီးခင်တဲ့သူရဲ့ခုံပွားမယ်ယံခင်ခြင်းယံခင်တဲ့သူရဲ့ခုံပွားမယ်အနောက်ရှိခင်ခြင်းအနောက်ရှိခင်ခြင်းနဲ့ခင်တဲ့သူရဲ့ခုံပွားမယ်ကြောင်းလန့်မှုခင်ခြင်းကြောင်းလန့်မှုခင်တဲ့သူရဲ့ခုံပွားမယ်လောမဟံတော်ကစိတ်မွေးညှင်းနေကိုမှထနေတယ်ဆိုရင်စိတ်မွေးညှင်းခင်တဲ့သူရဲ့ခုံကိုပွားမယ်အဲ့လိုပွားမယ်ဆိုလို့ရှိရင်ကိုယ်တန်တာမှာလည်းကြောက်တာတွေလန့်တာတွေဘေးကင်းတာဒီလိုတွေကြောက်တာလန့်တာတွေပြေမယ်ဘေးကင်းတာတွေဖြစ်မယ်လို့ဒီလိုဆိုအဲ့ဒါဆိုတော့ဒီမှာဦးစင်ပြောချင်တာဒီတစ်စက်သက်ဝဲအနည်းချုပ်ကတော့အဝိဒ္ဓရာကောအဝိဒ္ဓတောသောအဝိဒ္ဓမောဟပါပဲ။ဂျမ်းမင်းကသူ့နတ်စီတီတွေကိုပြောတယ်မင်းတို့ကြောက်လို့ရှိရင်ငါတို့ကျမ်းရဲ့အလံကိုကြည့်လိုက်ဒါမှမဟုတ်အဲ့လိုကြည့်ခိုင်းပြင်မယ်တဲ့။ तू က
ရာဂဒေါသမကင်းရာဂဒေါသမကင်းတဲ့အတွက်အကြောင်းပြင်းလဲပြင်းမယ်မပြင်းလဲမပြေဘူးတဲ့ဘုရားရှင်ကတော့ခြေသားတို့ခြေသူတို့သင်တို့တဏ္ဍာမှာကြောက်တာတွေလန့်တာတွေခြေသေးဝင်းချင်းထတာတွေဖြစ်ပြီဆိုရင်တော့တဲ့ငါဘုရားရဲ့ကုံပွားငါဘုရားရဲ့ကုံပွားလို့ရှိရင်သင်တို့တဏ္ဍာမှာကြောက်တာတွေလန့်တာတွေခြေသေးဝင်းချင်းထတာတွေပြည်မယ်တဲ့ဘာဖြစ်လို့လဲဆိုတရားကုံတန်ခါကုံပွားပေါ့နော်ဘာဖြစ်လို့လဲဆိုရင်ငါဘုရားဝိဒရာကောဝိဒတော်တော်ဝိဒမောဟရာဂကင်းနေတယ်ဒေါသကင်းနေတယ်မောဟကင်းနေတယ်ရာဂဒေါသမောဟကင်းလို့ဘုရားရှင်ရဲ့ကုံပွားပြီဆိုရင်အကြောင်းအလံဘီးကင်းတယ်အကြောင်းအလံပြည်တယ်လို့ဒီလိုဆိုအဲဆိုတော့ဦးဇင်းကဒီမှာအဓိကပြောချင်တာကတော့ကိုယ်တော်များဖြင့်စိတ်နှလုံးစိတ်နှလုံးသားကိုမောမှန်ထားပါဆိုဘုရားရှင်ကုံလေးအကြောင်းကိုပြောပြချင်တယ်ဘုရားရှင်ရဲ့ကုံလေးကောနကုဘဘောလေဣတိပိသောဘဂဝါရဟံသမ္မာသမ္ဗုဒ္ဓောဝိဇ္ဇာသရဏတမ္ပန္နောသူကတောလောကဝိတုအနုတ္တရောပုရိသဓမ္မသာရတိတတ္ထာဒေဝမနုဿာနံဗုဒ္ဓောဘဂဝါနံပါတ်1ကောအရဟံကုန်တဲ့အရဟံနော်အရဟံဟုအရဟံလို့တမ်းပြီးဆိုလိုက်လို့ဆိုရင်ပူဇော်ထုကိုခိုင်းတော်မူထိုက်တော်မြတ်စွာဘုရားကအိုက်စာလေးနဲ့ကိုရေးပြီးဆိုအဲ့လိုဒီအရဟံအာယအရကောကရဟိုက်တိတိအရဟံပူဇော်သူကိုခိုင်းတော်မူတိုက်တော်မြတ်စွာဘုရားအရဟံအာယအရကောကရအမနန္ဒနီချပြီးတော့တက်ကလေးဖြစ်ဖြစ်ခိုင်းခံလိုက်အရဟံအရဟံဆိုကိလေသာအပူပင်ကင်းစင်တော်မူတော်မြတ်စွာဘုရားအရဟံဆိုရင်ကိလေသာကင်းတယ်အပူပင်ကင်းတယ်သူပုရုဇဉ်တွေကဒုရီယာအပူတွေရှိတယ်လေလူဆိုရင်လူကိစ္စယဟန်နဲ့ယဟန်ကိစ္စလူမျိုးမျိုးနတ်အဖုံဖုံဘုန်းကြီးထွေတွေသီလရှင်အကြောင်းကြောင်းဆိုသူအပူနဲ့သူလည်းရှိတာဟုတ်စရာတော့တပတ်ပြောတာလူတယောက်တကြမ်းရှိတယ်တူတယောက်တကြမ်းရှိတယ်လည်းပြောတော့ကိုကအဲဆက်တော့လူတယောက်တကြမ်းရှိတယ်ဘာလဲပေါ့ပတ်စံတကြက်ကိုပြောတာလားပေါ့မဟုတ်ဘူးတဲ့အကြက်တဲတခုပြောတာလူတယောက်မှတကြက်တော့ရှိတယ်ကွာအဲ့ဒီမြင်သာတင်သာတဲ့တကြက်ကမမြင်သာမတင်သာတဲ့တကြက်ပဲဒါပဲကွာတာလူတယောက်တကြက်တော့ရှိတယ်ကောင်းစင်းဟောမလမြိုင်မှာတရားဟောတယ်တရားဟောပြီးတော့ပလင်မောဇင်းလာတကမိုက်တယောက်ကပါရှောက်ပါရှောက်ပါရှင်ပြားတယ်ရှင်ပြားတရားထဲမှာပြောသွားတာလူတယောက်တကြမ်းရှိတယ်ပြောတာတပြည့်တော့တကြမ်းမကတစ်ဆယ်လောက်ကိုရှိတယ်အဲ့ဒီတော့တရားဟောတယ်ကျင့်ပါလို့ရတဲ့ခေတ်ကာလပေါ့နော်ယောဂာလေးလည်းဖြစ်ဘူးတန်ရင်ပြည်လည်းငြင်းချမ်းတယ်အခုဆိုတန်ရင်ပြည်လည်းသိမငြင်းချမ်းတဲ့အချိန်ယောဂာလေးလည်းမကင်းတဲ့အချိန်ဆိုတော့ဒီဝိဉ္ဇဉ်ဝိဉ္ဇဉ်မှရေတော့ရတာခံရတာအကြောင်းကြောင့်မညီသွားရင်နိုင်ရစားအဲ့ဒါဆိုတော့ခုကာလဆိုရင်တကြမ်းမကားတာ30လောက်ရှိတယ်လူတယောက်တကြမ်းရှိတယ်သူကဒီအချက်ကထုတ်ပြလို့ရတဲ့အချက်ကထုတ်ပြလို့မရတဲ့အချက်တချို့ကိုဖြစ်နေတဲ့အချက်တဲ့အခက်ကိုချပြလို့ရတယ်ပြောပြလို့ရတယ်တချို့ကိစ္စအချက်တဲ့ကြတော့ချပြလို့မရဇနီးနဲ့ခင်မုန်းနဲ့တခါတခါခင်မုန်းမသိစေတဲ့အချက်တဲ့ရှိတယ်ခန္ဓာကဇနီးမသိစေတဲ့အကျက်တည်းရှိတယ်။ဤကောမနမမိသားစုအဖေမသိစေတဲ့အကျက်တည်းအမေမသိစေတဲ့အကျက်တည်းသားသမီးမသိစေတဲ့အကျက်တည်းပေါ့နော်။ဒုတိယတစ်ချက်တော့ရှိတယ်။သူဆရာလေးတွေတော့ဆရာလေးဆိုတော့သိမကျက်တော့ပေါ့။ဒါပေမဲ့သူလည်းသူ့အကျက်နဲ့သူရှိတာနော်။လူမျိုးမျိုးနတ်အဖို့ဖို့ဘုံကြီးထွေထွေဒီလားရှင်အကြောင်းကြောင်းကို။ဘုရားရှင်တော့ကိလေသာဒီအကျက်ရှိတော့ဘုံရှိတာပေါ့။ဘုရားရှင်တော့ကိလေသာဘုံလုံးဝမရှိတော့ဘူး။ဘုရားရှင်ရဲ့ဒီကိတာအပူကင်းစင်တော်မူတဲ့မြတ်စွာဘုရားလို့ဒီဂုံတော်ပွားလိုက်တာနဲ့တဲ့ဘုရားရှင်ဂုံလိုမျိုးဘုရားရှင်နှလုံးသားလိုမျိုးနှလုံးသားမိတုပူပီးတာဖြစ်သွားတယ်တဲ့ဒီကတော့ဂုံတော်ပွားတယ်ဆိုတာကတော့စိတ်စိတ်ဘုရားရှင်ရဲ့စိတ်မျိုးဘုရားရှင်ရဲ့နှလုံးသားမျိုးမိတုပူလိုက်တာကိုယ့်ရဲ့စိတ်ကိုကိုယ့်ရဲ့နှလုံးသားကိုနှလုံးသားမိတုပူလိုက်တယ်ဒီလိုပူလိုက်တာဘာဖြစ်သွားလဲဆိုတော့ဟိုဘုရားရှင်ရဲ့စိတ်ကောင်းစင်းမြတ်ဒီဓာတ်ကောင်းဓာတ်မြတ်ဒီကိုယ်စိတ်တဲ့ကိုယ့်နှလုံးသားထဲမှာစိတ်ဝင်ပြန့်နှံ့အောင်မိတုပူอยู่ပွားอยู่ကိုယ်တော်ပွားတယ်ဆိုတာပွားတာလေပွားတယ်ဆိုတာများတာကိုပြောတာဖန်ဖန်ထက်ထက်စိတ်ထဲဝင်လာအောင်စိတ်ထဲမှာဖြစ်အောင်နှလုံးသားကိုမွှန်းထားတာအရန်ကိလေသာပုံမကင်းစင်တော်မူတော့မြတ်စွာဘုရားကိလေသာပုံမကင်းစင်တော်မူတော့မြတ်စွာဘုရားဒီလိုပွားလိုက်တာနဲ့တည်းကိုယ်စိတ်ထဲမှာကိလေသာအပူကယော့သွားတယ်မနေ့ကတော့တပြည့်တော်တရားထိုင်ကလေးမှာဟိုတရားတူတူထိုင်နေတူတူခုအချိန်မှာတော့ဘာမှမတွေးနဲ့တရားထိုင်တော့မယ်ဆိုရင်ချစ်ခင်တဲ့သူအကြောင်းလည်းဘာမှမတွေးနဲ့ချစ်ခင်တဲ့သူအကြောင်းမတွေးခြင်းဖြင့်လောဘကင်းသွားဘုန်းတဲ့သူအကြောင်းနဲ့မတွေ့နဲ့ဘုန်းတဲ့ကိုကြည့်မရတဲ့သူတွေရှိတတ်တာအောင်ရန်သူတို့ပါလို့ကြည့်မရဘုန်းတဲ့သူအကြောင်းနဲ့မတွေ့နဲ့အဲ့ဒါဆိုဒေါသကင်းတာဘောကဒေါသကင်းဘုန်းဟာမလိုက်ကင်း
ဒေါဝဒေါသကင်းရင်ဒေါသကင်းရင်ဒေါသလို့လေးပါဒေါသဣတမစီယကုတ်ကုစမနာလိုရတဲ့ဝန်တော်တွေအကုန်ကင်းဒီစိတ်ကကုတ္တန္တမှာခဏလေးကင်းနေတာနဲ့ခဏလေးချမ်းသာခဏလေးငြိမ်းချမ်းဒီစိတ်ခဏလေးဝင်တာနဲ့ခဏလေးပူပေါင်းသွားတာခဏဝင်ကြီးခဏပူပေါင်းသွားတာအဲ့ဆိုတော့ဒုရီယဘုရားကုံပွားပြီဆိုရင်ကိုယ့်ရဲ့စိတ်နှလုံးကိုဖန်ဖန်ထက်ထက်စိတ်တွေကိုဝင်လောင်ပြန့်လောင်နှံ့လောင်စိတ်နှလုံးကိုကိလေသာမှုအရံကိလေသာမှုပင်ကိစ္စတော်ကိုလည်းမြတ်စွာဘုရားဒီလိုမုန်းမှန်လိုက်လို့ရှိရင်ကို့မှာဘုရားရှင်ရဲ့နှလုံးသားကြောင့်မိတ္တူပူဇာဖြစ်တဲ့အတွက်ဘုရားရှင်ရဲ့စိတ်ကောင်းစိတ်မြတ်တွေဓာတ်ကောင်းတတ်မြတ်တွေကိုယ့်ရဲ့စိတ်တန်တန်ရောက်တော့ကိုယ့်ရဲ့နှလုံးသားနဲ့ရောက်အောင်စိတ်ဝင်တော့မိတ္တူပူလိုက်မိတ္တူပူလိုက်တော့ဘုရားရှင်လို့အည်သွေးရှိတဲ့စိတ်တတ်တွေဘုရားရှင်လို့ဖြူစင်တဲ့အည်သွေးရှိတဲ့နှလုံးသားတွေတူတူကိုယ့်ဘဝနဲ့ကိုယ့်တန်တန်ကိုမိတ္တူကူးယူမိတာဖြစ်သွားတယ်စိတ်ဝင်တာအပူရော့သွားတယ်အပူနဲသွားတယ်အတီလို့ဖြစ်တယ်နော်တကယ်ဟိုတို့ကုလူစင်ဆိုတာကမြို့မြို့ပဲလေဒီစိတ်ကောင်းထားစိတ်ကောင်းထားပြီးတော့ကံကောင်းမှကံကောင်းပြီဆိုရင်အကျိုးပေးရကောင်းပါမယ်ဒီဂုံလေးတင်းပြန့်အောင်ဘုရားကုံတော်ဒီတာပေါ့ပြောင်းပေါ့ပေါ့ပေးရတယ်ဘယ်လိုမှမဆိုဝိပဿနာရှုတော့ကြည့်မယ်ဆိုရင်ဘုရားရှင်စိတ်တက်တွေလှုပ်ရက်တွေအကောင်းဆုံးအမျက်ဆုံးဖြစ်တဲ့ကုန်ဒီနဲ့ကိုယ့်ရဲ့ဘဝကိုယ့်ရဲ့စိတ်ကိုပြုပြင်ဖန်တီးတည်ဆောင်ပြီးတော့အဲ့ဒီဂုံတွေပွားများဒီဂုံဝန်တွေပြီးတော့ तू ကဂုံတော်ကနေဂုံတော်ဝိပဿနာပွားလို့မရအောင်ရှုလို့မရအောင်ဂုံဘွားဂုံဘွားကြီးတမာတိရမယ်အဲ့ဒီတမာတိကိုအဲ့ဒီတမာတိနော်အဲ့ဒီတမာတိကိုဂုံကိုခွာပြီးတော့ဒီရတဲ့တမာတိနဲ့ဝိပဿနာဆက်ရှုအောင်မမြဲဘူးနေစားဆင်းရဲတယ်ဒုက္ခအဆိုးမရအောင်အနတ္တမမြဲစင်ဟိုကိုတန်ရတန်ရပေါ့နော်ရုပ်နဲ့ရုပ်ကိုရှုလို့ဟိုထင်တာမလားထင်တဲ့ရုပ်ရှိစိတ်ကိုရှုလို့ထင်တာမလားစိတ်ကိုရှုလို့ကမ္မထန်းနေလေဓမ္မနုပ္ပတနာဓမ္မနုပ္ပတနာနဲ့အစဉ်ဓမ္မနုပ္ပတနာနဲ့အစဉ်ပြေဓမ္မနုပ္ပတနာတော့စိတ်တနုပ္ပတနာနဲ့အစဉ်ပြေစိတ်တနုပ္ပတနာကာယနုပ္ပတနာကိုပေါ့ကာယနုပ္ပတနာနဲ့အစဉ်ပြေကိုရှုအဲ့ဒါမှတစ်စင်မမြဲစင်းရဲ့အဆုံးမြတ်ဒီလိုရှုရင်းနဲ့မှတစ်စင်ခရဝေယဝိပဿနာဉာဏ်ဉာဏ်ပြင်းပြင်းပြင်းပြီးတော့ဒီတိတိဝစီကိစ္စပါပဲတော်ရပံဖြစ်တက္ကရာကနာကယံဒီလိုဖြစ်တယ်ဒီဂုံဂုံပွားပြီးတော့ဇံမက်ဖို့ထိတမ်းမရအောင်ဂုံကဂုံပိုင်းနော်ဒါပေမဲ့အလွန်မုံမြတ်တယ်အလွန်ကျိုးကျေးဇူးရှိတယ်တဲ့အလွန်တန်ဖိုးရှိတယ်တဲ့ဘုရားရှင်ဒီဂုံတွေပွားတာလေတန်ဖိုးရှိတယ်မြင့်မြတ်တယ်ငြိမ်းချမ်းတယ်ချမ်းသာတယ်သူတရားရှုမှတ်နေရင်တော့မာတဲ့တို့တွေတရားဤထိုင်ကြပေါ့လေတရားရှုမှတ်တယ်တရားရှုမှတ်နေရင်လည်းတခါတခါသမာဓိအာကောင်ပြီးတော့ဝိပဿနာဆက်ရှုလို့အဆင်ပြေတခါခါရှုနေတဲ့ညီငွေတို့လိုပြင်းတို့လိုဒီလိုကြီးဖြစ်တတ်တယ်အဲ့လိုဖြစ်ပြီဆိုရင်အဲ့ဒီဝိပဿနာကရှုနေစေဝိပဿနာကခဏခွာပြီးတော့ဂုံလေးပွားလိုက်အရဟံကိလေသာပုံကိစ္စတော်ကိုလည်းမြတ်စွာဘုရားတို့ကကိလေသာရှိတာကိုဒီကိလေသာကိုပြင်းသွားတယ်ထိဏမိတာကိလေသာတွေဝင်ပြီးနေထိဏမိတာတွေဖြစ်ပြီးမောဟတွေကိုတွေးတီတွေးဖြစ်ပြီးလောဘကိုချစ်ခင်တဲ့သူအကြောင်းသွားတွေးနေတွေးမိသွားပြန်ဒေါသကိုမကြည်တဲ့သူအကြောင်းသွားတွေးနေတွေးမိသွားပြန်နော်အဲ့ဒီတွေးပုံကိုတည်ပြီးတော့ကိလေသာဖြစ်တာပေါ့နော်ဘုရားရှင်ကကိလေသာပုံပင်ကိစ္စတော်ကိုလည်းမြတ်စွာဘုရားဒီလိုပွားလိုက်တာနဲ့တပြိုင်တည်းထုတ်တန်တန်မှစိုးစိုးကဝင်းနေတဲ့ကိလေသာလေးကခဏပျောက်သွားတယ်မိတ္တူပူလိုက်တာအဲ့လိုပျောက်သွားပြီဆိုရင်စိတ်ကလေးငြိမ်တော့မှဝိပဿနာဆက်ရှုနေလည်းရှိနော်ဒီလိုပွားခြင်းဖြင့်အကျိုးတော်မမဲ့တော့ဘူးအလုံးအကျိုးရှိအရဟံပူဇော်ထုတ်ခိုင်းတော်မူလိုက်တော့မြတ်စွာဘုရားအရဟံကိလေသာအပူကင်းစင်တော်မူသောမြတ်စွာဘုရား။နောက်အရဟံအရဟံကျတော့စိတ်ကိုယ်ရဲ့ရနိုင်ပြီမကောင်းမှုပြုတော်မူသောမြတ်စွာဘုရား။တို့ကုလူစင်ကဟို क्वे တဲ့နေရာဆိုလို့ရှိရင်စကားကိုမူယံတို့မူယံစိတ်ယူမူယံမှာမကောင်းမှုမကောင်းတဲ့အတွေ့တွေ့တာမကောင်းတဲ့အပြောပြောတာမကောင်းတဲ့အကြံကြံတာရှိတတ်တယ်လေ။ဘုရားရှင်ကရှေ့မှာမပြောနဲ့ क्वे ရမှာတော့မှကိလေသာဆိုရင်စိတ်ကိုယ်ရမှာမကောင်းမှုမပြုဘူးတဲ့။ဒီမှာကျေးဇူးတော်ရှင်တို့ဒီတပြေကံပြည်ကြီးလက်ကြီးအစားကိုရေးတဲ့ဆရာတော်ဘုရားကြီးကတော့အရဟံဂုံအဖွဲ့မှာဘယ်လိုရေးထားလဲဆိုရင်အရဟံပူဇော်သူ့ကိုခံယူထိုက်သည်ဆိုတာတဲ့အစင်းမလားယနေ့မရှိတဲ့ပန်းကိုတဲ့လူတို့မျက်နှုံးမြင်မဟုတ်ဘူးတဲ့အစင်းလည်းမလားယနေ့လည်းမရှိတဲ့ပန်းကိုလူတွေကမမြင်လို့ကြဘူးတဲ့အစင်းလည်းလားယနေ့လည်းမွေးကြူသောပန်းကိုကြတော့လူတိုင်းမျက်နှိုးတယ်တဲ့အဲ့လိုပဲဂုံကျက်တည်းရဲ့ရှင်များဟာအစင်းနဲ့လှတဲ့ဇဏန်လင်းမွေးကြူလျက်ရှိတဲ့ပန်းပမာများစွာလူရဲ့မျက်နှာွယ်ဖြစ်တယ်။ယေဇောဗျာရှင်ရဲ့ဂုံကျေးဇူးတွေကြတော့အစင်းနဲ့လှဇဏန်လင်းတဲ့ပန်းလူတွေနဲ့တည်းအကုန်လုံးမျက်နှာွယ်ကြတယ်တဲ့
ပြောမပြနိုင်လဲအောင်များများပေါ်ကျွယ်တော့ခုံတော်များရဲ့တခင်ဖြစ်တဲ့ဘုရားရှင်ဟာအများရဲ့ပူဇော်ပဲဖြစ်ရတယ်ဆိုတာဒါကြောင့်နော်ယန္တာများဆိုရင်လည်းအကတက္ကိနေရအမျက်ဆုံးလူကိုခံတတ်တဲ့ပူဇော်ထိုက်တဲ့ရှင်များများဖြစ်ကြတယ်တဲ့ဒါပေမဲ့ယန္တာဘုဂိုလ်တွေကြတော့အရတ္တမဖြစ်ကိရိတာတွေကတတ်ပြီးတော့ရှင်ကြီးဖြစ်တော့ကြောင့်သူတို့ကပူဇော်ထုကိုခံတတ်တယ်ဒါပေမဲ့ယန္တာတွေဟာတဲ
်တမန်သူတို့ဝါသနာမပင်နိုင်ကိလေသာကုန်ညာတော့လေကိလေသာရဲ့အရှိန်ဆိုဝါသနာတော့ကြံသေးတယ်လို့ဒီလိုဆိုဥပမာဘယ်လိုပြလာလဲဆိုရင်ပိဋိနာမြန်လက်တက်ကပိဋိနာဝဆဆိုတဲ့မထေရှိရသောဘုရားရှင်ကယန္တာဟိုဟာပိဋိနာဝဆဆိုတဲ့အရှိမြတ်ကြီးရှိတယ်ဘုရားလက်ထက်ကလေပြမနာမျိုးမှဖြစ်တယ်သူကဘာဝန္ဒနာပါလဲဆိုအစဲဝန္ဒနာပါဝတ္တလသူယုတ်သူယုတ်လို့သူကပြောနေတယ်။ဇကာတချို့ဒကမကြီးတွေဒကာကြီးတွေအစဲဝန္ဒနာပါလားရှိတယ်။တချို့ဒကမကြီးတွေရောင်းတာတော့မှမစဲပြီးတော့ခါးလေးထုတ်လိုက်ရင်ခါးလေးထုတ်လိုက်ရောင်းတာဆဲပြီးတော့ရောင်းတယ်။တချို့ဒကာကြီးတွေလည်းဒီတိုင်းပဲ။အဲသူများရောင်းတာကိုကြည့်ပြီးသဘောကျပြီးတချို့တော့တော့ခါးထုတ်ပြီးစတာရှိသေးတယ်နော်။ဒါဝန္ဒနာပေါ့နော်။ဒီအစုံးကဘိနေနာဝဇာမထင်ရသူယုတ်လို့ပြောတဲ့ဝန္ဒနာရှိဒီလိုအလေးအလာဝါသနာဘောလောက်သူပါကလေးပါခဲ့တယ်လဲဆိုရင်လည်းဘွား900တိုင်တယ်ဒီလိုအထုံးနေတာပေါ့ဒီဝါသနာသူပါတာယန္တာဖြစ်တဲ့အတိဒီဝါသနာသူမှကြံတယ်တဲ့အဲ့လိုကြံခဲ့တာဖြစ်တဲ့ဝါသနာသူရုပ်မှုတော့အခေါ်ဩခေါ်တယ်တဲ့ပြောဆိုတယ်ဒါကတော့လူတယောက်ကပိချင်းတီတောင်းကြီးကိုယူလာတာတဲ့ပိချင်းတီတောင်းကိုယူလာတဲ့အခါမှာအဲ့ဒီပိလင်နာဝဇ္ဇဆိုတဲ့မထေရဟာသူရုပ်အဲ့ဒါဘာလိလဲလို့ပြီးလိုက်တယ်တော့မင်းလိုက်တဲ့ကမဟုတ်တကားသူ့လူသူယုတ်လို့ခေါ်တော့စိတ်ဆိုးတာပေါ့စိတ်ဆိုးပြီးမကြိုက်တော့သူယုတ်လို့ခေါ်မှလားလိုက်ကန်းဆိုးမှမတည်ပဲဆိုပြီးတော့စိတ်တူတူနဲ့အဲ့ဒီယန္တာကြီးပြတဲ့ပြိဏဝဇ္ဇမတည်ဘူးသူကဘာပြန်ပြောလိုက်တယ်ဆိုတော့မင်းကပေးချင်းသီးတယ်တောင်းနေတယ်ဟာသူယုတ်ဘာနေလဲလို့မင်းလိုက်တာအထက်ကကြွက်ချီးတယ်လို့ခြိလိုက်တယ်ကြွက်ချီးတယ်လို့ပြောအဲ့ဒါပြိဏဝဇ္ဇမတည်တော့သူပွဲပြိဏတာဘာသာကေလုံးချင်းနဲ့ပြိလာလုံးကြီးတည်းနာငယ်နဲ့ဒါပြည့်စင်ပြိဏတာဝဆဝါရင်စာလုံးနဲ့စလိုက်နေစစ်ပြိလင်နာဝဆအကျွတ်ကြီးတွေပါခင်ဗျားလို့ဖြစ်လိုက်တော့သူကအေးမေးကျွတ်ကြီးဆိုလဲကျွတ်ကြီးပေါ့ကွယ်တဲ့ဒီလိုပြောတယ်ပြောပြီးတော့အဲ့မတည်လွန်သွားတဲ့အခါမှာအဲ့ဒီတောင်းထဲမှာတကယ်ကိုကျွတ်ကြီးတွေဖြစ်နေတယ်တဲ့ဒီတောင်းထဲကနေပချင်းသေးတွေကိုလဲဝတ်တင်ပြီးတော့အဲပချင်းသေးတွေဈေးမှာသွားရောင်းနေပေါ့လေသွားရောင်းတော့ဟိုကျတော့ကျွတ်ကြီးတွေဖြစ်နေတော့ရောင်းတော့အဆင်မပြေအဆင်မပြေတော့လူတစ်ယောက်ကဒီကမင်းဘာပြတ်တာလဲကြွကြီးလာရောင်းလာဟိုးဟိုးလေပေချင်းသီးလာရောင်းလာဘာပြတ်လို့ကြွကြီးပြင်းဒီဘလို့ဖြစ်တယ်မသိဘူးမင်းလာရင်လည်းလမ်းဘယ်သူနဲ့တွေ့တယ်လဲအကျိုးကြောင့်မေးဟာပြိလင်နာဝဇ္ဇဆိုတာမထင်နဲ့တွေ့တယ်တဲ့ပြိလင်နာဝဇ္ဇမထင်ရမင်းကဘာပြောတယ်လဲအောက်သူယုတ်လို့ခေါ်တယ်သူယုတ်အဲ့ဒါဘာနေနဲ့ပြီးတော့ငါလည်းစိတ်တူတူနဲ့အဲ့ဒါကြွကြီးတွေလို့ဖြေလိုက်တာဩမင်းဒါကြောင့်လို့တဲ့အဲ့ဒါဆိုသူရှိရသွားတယ်သူရှိရသွားပြီးတော့မယောင်မလင်းနဲ့အဲ့လိုပြတ်သားသွားတယ်သူမေးလို့ရှိရင်အဲ့အမှန်တိုင်းဖြေလိုက်တယ်ဆိုတော့အဲ့လိုသူသွားတော့တဲ့ဘတင်ပြီးတော့ပြန်သွားတော့အရှင်ပြိလင်နာဝဇ္ဇမထေရဟာသူယုတ်ဘာနေလဲတဲ့လို့မိလိုက်တယ်မိလိုက်တော့ပိတ်ချင်းသီးတွေပါဗျာအဲ့တော့ပိတ်ချင်းသီးတွေပါဗျာတဲ့လို့ပြောတယ်အဲ့လိုပြောလိုက်တော့မှအေးပိတ်ချင်းသီးဆိုလဲပိတ်ချင်းသီးပေါ့ကွယ်တဲ့ပြိလင်နာဝဇ္ဇမထေရအဲ့လိုမိန်းတယ်အဲ့လိုမိန်းတဲ့နောက်မှာအထက်မှာပိတ်ချင်းသီးပြန်ဖြစ်သွားတယ်လို့ဒီလိုဆိုအဲ့ဗမလာနာလဲဆိုရင်အင်္ဂုတ္တရအင်္ဂုတ္တရအထက်ကရမှာယင်။နောက်ပရမဣဒတကဣဒတကဝက်သာမဏေ136မှာလာတယ်တဲ့။ဆရာတော်ပြန်ကြီးကတော့ဒါလေးကိုထိုက်ရှင်းတာတာဘယ်လိုရှင်းတာလဲဆိုရင်အရက်ကိုတဲ့တွန်လိုက်လို့ရှိရင်အရက်နဲ့မှာအရက်အိုးရဲနဲ့ဆွဲနေတကယ်တူတဲ့။အရက်ပလင်းရှိတယ်အရက်တွန်လိုက်ပြန်မှာအရက်နဲ့လည်းဆွဲနေ။ငပြားရင်ပလင်းရှိတယ်။ငပြားရင်တွန်လိုက်ပြန်မှာငပြားရင်နဲ့ဆွဲနေ။တို့ငပီအိုးကြီးရှိတယ်ငပီတွေတောင်းလိုက်ပြန်မှာငပီအနံလေးရဆွဲဒီလိုပဲကျန်းတာများတဲ့ကိလေသာကုန်ပေမဲ့အထုံဓလိဝါဒနာအမှုရကျန်နေဝါဒနာဝါဒနာကိုမတန်းကြနဲ့ရှင်ဝါဒနာမတားတဲ့ဝါဒနာကကျန်တယ်နာပိစကဗုဒ္ဓတွေလည်းအဲ့ဒီအတူပဲတဲ့ပိစကဗုဒ္ဓလည်းဝါဒနာကျန်တယ်တဲ့တရားရှင်ကတော့ဝါဒနာတော့မကျန်ဘူးတဲ့အရှင်းပသက်နိုင်တော့ကြောင့်လောကအတွင်းအစင်ကျေဆုံးလောကထဲမှာအစဉ်ကျေဆုံးပုဂ္ဂိုလ်အတန်ရှင်ဆုံးပုဂ္ဂိုလ်ဖြစ်တော်မူတယ်တဲ့။ဒါကြောင့်ဖျားထက်သာသောပူဇော်ထိုင်သောသူဤလောကမှာတချီလောကမှာတခြားလောကမှာဘယ်လောကမှာမှရှာမရတော့ဘူးတဲ့
ဒါကြောင့်အရဟံပူဇော်ထုတ်ကိုခိုင်းတော်မူတိုက်တော်မြတ်စွာဘုရားလို့ဒီလိုဆိုတာတကယ်လူတရားလည်းဝိုင်းပူဇော်တယ်၊လက်တရားလည်းဝိုင်းပြီးတော့ပူဇော်တယ်။ရဟန်းတော်ပုဂ္ဂိုလ်တွေအလုံးလူနဲ့မြန်မာတတ်တော်တွေအကုန်လုံးဝိုင်းပြီးတော့ပူဇော်တာ။တကယ်ပူဇော်ထုတ်ကိုခိုင်းရက်ပတ်တဲ့ပုဂ္ဂိုလ်ဆိုဒါမျိုးပုဂ္ဂိုလ်ပဲသူဝန္ဒနာနဲ့တော့အားလုံးပဲပြီးပြီ။ပူဇော်ထုတ်ကိုခိုင်းတော်မူလိုက်တယ်ဆိုတော့ဒီဂုံရှိတာ။ကိုကဒီဂုံလေးပွားများလိုက်တယ်အရဟံပူဇော်ထုတ်ကိုခိုင်းတော်မူလိုက်တော့မြတ်စွာဘုရား။ကိုကပူဇော်မှုခိုင်းရတဲ့စိတ်မျိုးပူဇော်မှုခိုင်းရတဲ့နှလုံးသားမျိုးသူများလေးစားတဲ့သူများမျက်နှာတဲ့နှလုံးသားမျိုးကိုကပိုင်ဆိုင်သွားတယ်လို့ဒီလိုဆိုတယ်အဲ့ဒါကြောင့်မင်းကိုတော်ပန်းချင်းစိတ်နှလုံးသားကိုမုံမှန်ထားပါအဲ့ဒါဆိုရင်ဒုတိယလေးစားခံနေတယ်လေကိုကသူများကိုလေးစားတယ်လို့ကို့ကိုလေးစားခံနေတယ်သူများကြည်ညိုတယ်လို့ကို့ကိုကြည်ညိုခံနေတယ်သူများမျက်နှာတို့ကို့မျက်နှာကိုဖြစ်ချင်းဖြစ်ချင်းဖြစ်စေနိုင်လို့လည်းနှလုံးသားမျိုးထားတယ်ဖြစ်စေနိုင်လို့လည်းစိတ်မျိုးထားတယ်ဖြစ်စေနိုင်လို့လည်းအနေထားမျိုးနေတယ်လူတွေရဲ့မျက်နှာကိုလေးစားမှုကြည်ညိုမှုဖြစ်စေခြင်းနဲ့နေတော့လူတွေရဲ့မျက်နှာမှုကြည်ညိုမှုလေးစားမှုဖြစ်စေတဲ့ကိုယ်အမူအရာမရှိဘူးနှုတ်အမူအရာမရှိဘူးစိတ်အမူအရာဘယ်လိုမျက်နှာမှလဲဘယ်လိုလေးစားမှလဲဘယ်လိုချစ်ခင်မှလဲတို့ဘုရားရှင်ကတော့တကယ်ကိုလူတွေနဲ့တည်းမြန်မာတွေတတ္တဝါတွေလေးစားမှုမျက်နှာမှုကြည်ညိုမှုခံတော့အောင်နေတယ်အတူရဲ့တပည့်သားတော်ကနေလည်းဒီလိုနေခိုင်းတော့တကယ်ယန္တာပုဂ္ဂိုလ်တွေတကယ်ရှစ်ခေတ်ကယန္တာကြီးတွေမပြောနဲ့အရိယာပုဂ္ဂိုလ်ကြီးတွေမပြောနဲ့တကယ်ရှင်သာရိပုတ္တရာရှင်မောကလန်ရှင်မကတ္တဗတကယ်မထေရကြီးတွေမပြောနဲ့တို့ဒီကုခေမအောင်ကြီးစိုးရှင်ဘောဟုဆရာတော်ဆရာကြီးတို့လိုဆရာတော်ကြီးတွေစသည်ပေါ့ဆရာတော်ကြီးတွေကိုယ်လေးစားလိုက်တာပူဇော်တိုက်တာဒါမျိုးနော်အဲ့လိုဖြစ်အောင်နေလူတွေပူဇော်မှာပဲဒီလိုလည်းဒီတိုင်းကိုယ်တို့ဥစဉ်တို့ဆရာလေးတို့လည်းဒီတိုင်းပူဇော်ထိုက်အောင်နေပူဇော်ထိုက်တဲ့နှလုံးသားမျိုးပိုင်ဆိုင်ပူဇော်မှာပဲလေးစားထိုက်အောင်နေလေးစားထိုက်တဲ့နှလုံးသားမျိုးပိုင်ဆိုင်လေးစားထိုက်တဲ့ကိုယ်နှလုံးသားကိုယ်မြောင်ပိုင်ဆိုင်လေးစားမှာစိလေးစားထိုက်တဲ့နှလုံးသားမျိုးမပိုင်ဆိုင်ဘူးလေးစားထိုက်တဲ့စိတ်ဓာတ်မျိုးမရှိဘူးလေးစားထိုက်တဲ့လောက်ရမျိုးမရှိဘူးအပြောတစ်မျိုးအလို့တစ်မျိုးနေတယ်အဲ့လိုနေပြီးတော့လေးစားခံကျင်တယ်ပူဇော်ခံကျင်တယ်ဆိုဘယ်လိုလိုလာပြီးလေးစားခံရမှာလဲဘယ်လိုလိုလာပြီးပူဇော်ခံရမှာလဲနော်ဒါသဘာဝပဲဒီကောင်ပွားခြင်းဖြင့်ကိုယ်ကလေးစားထိုက်တဲ့လူဖြစ်လာတယ်ကိုယ်စိတ်ကပါအလိုလိုပြောင်းသွားတယ်တကယ်ကောင်တွေပွားရင်တည်းစိတ်ကပါပြောင်းသွားဒီမှာတော့ဟိုတပည့်ကံဆရာတော်ဘုရားကြီးကလေရှင်းနေထားတာရဟန္တာပုဂ္ဂိုလ်တွေနဲ့ဘုရားရှင်နဲ့ကြွားချောင်းပုံနဲ့ကြွားချောင်းပုံမျိုးမျိုးကကိလေသာပယ်တဲ့အခါမှာတဲ့ကြွားချပြီးကိလေသာပယ်တဲ့အရာမှာတော့ကြွားချတာမဟုတ်ဘူးတဲ့အရဟတမေကြောင့်ရတဲ့အကျိုးကုန်များလဲကြွားတယ်တဲ့အရဟတမေကြောင့်ရတဲ့အကျိုးကုန်တွေမှာလဲရဟန္တာတို့ပိစကဗုဒ္ဓတို့နဲ့တို့ဘုရားနဲ့ကြွားတယ်တဲ့ဘလို့ကြွားလဲဆိုရင်တချို့ပါရမီထူးချွန်သောရဟန္တာအရှင်များမှာအရဟတဘုဒ္ဓကိုရသည်နဲ့တပြိုင်နက်ပရိသံပိတာအဘိဉ္ဇဉ်နဲ့တမပတ်ဆာသောဘုံတကူများပါတပါရဲရတယ်တဲ့တို့အတိတိတကူများကတစိတ်တေသသာတီတော်အတ္တအကန့်အသတ်ရှိသောတကူများသာဖြစ်တယ်တစိတ်တေသသာသူကတိတယ်ရတယ်တဲ့ဘုရားရှင်ကတော့ရတ္တပတ်ရပြီးတည်နေတဲ့ပြိုင်နဲ့တရားအကုန်တိတဲ့သဗ္ဗညုဏဉာဏ်တော်ကြီးကိုပါရတယ်သဗ္ဗညုဏဉာဏ်မှာတခါလေးရသွားတာနော်တို့ဘုရားရှင်အာတယနုတ္တိယဉာဏ်အတွင်းတက်ခံကိရိတာအငုတ်ဓာတ်တွေကိုလည်းတိတယ်တဲ့တဘာသောသူတွေနဲ့မဆိုင်ဘူးဘုရားရှင်များသာရနိုင်တဲ့ဉာဏ်တော်များကိုလည်းရတယ်တဲ့ဘုရားများသာရနိုင်သောအာဝိနိကခေါ်တဲ့တိကျကုံတော်များလည်းရှိတယ်တဲ့တို့ဘုရားရှင်တကူအရာမှလည်းအကန့်အသတ်မရှိအဆုံးမရှိအောင်သိနိုင်တဲ့မြင်နိုင်တဲ့ဘယ်သူမှမဆိုတွေ့မရတဲ့အစွမ်းများရှိတယ်တဲ့တို့ဘုရားကိလေသာကိတန်ရှင်းကြည်လင်သောကြောင့်ပင်ကုန်ကရွှေစိမ့်ကဲ့သို့ဝါဝင်သောကုတော်မှာဝါရွှေသောရောင်ကြီးတော်များကုမြူးလျက်ရှိသည့်အပြင်နဲ့ထိုထိုအရာမှအညူအနီဖြူလျက်ပြုတ်ပြုတ်ပြက်ပြက်တခဲနဲ့တော့ရောင်ကြီးတော်များအပြိုင်ဆိုင်ဉိုင်းဉိုင်းကြီးကုံမြူလျက်တက်တက်ကြီးမျိုးပဲဖြစ်နေတော်ဒီကားတို့တွေတော်ကြည့်ပါလားတစုံတရာလောဘကိလေသာတို့ဖြစ်နေတယ်ဒေါသကိလေသာဒေါသကိလေသာတို့ဝင်နေတယ်ဒေါသဝင်မျက်နှာကြီးကိုစူပော့ဥပြီးတော့ဒီရဲပြီးတော့ဒေါသဖြစ်နေကိုမျက်နှာကြီးကကိုမှန်ကြည့်ကြည့်အဆင်မပြေဒေါသကင်းနေတယ်လောဘကင်းနေတယ်အဲ့ဒီစိတ်ကင်းနေမျက်နှာကြီးကလည်းကြီးနေနော်ဘုရားရှင်ကတော့အထူးကျင်နေတာပေါ့အထူးကျင်နေတဲ့ရွှေအစင်းကဲ့သို့ဝါဝင်နေတယ်တဲ့အချမ်းပုဂ္ဂိုလ်များတဲ့ထူးခြားသောစိတ်ပြည့်ရှင်ဖြစ်တယ်တဲ့တို့ခင်ဗျာဒါကြောင့်ဘုရားရှင်လက်ထက်တော်အဘကမျက်မြင်ကိုယ်တွေ့ပုဂ္ဂိုလ်များဤအတုလအတုမဲ့ပုဂ္ဂိုလ်ပါဘေးဟူသောချီးကျူးတံမှာယနေ့တိုင်ပဲ့တင်ထက်လျက်ရှိတယ်တဲ့တကယ်အတုလအတုမဲ့ပုဂ္ဂိုလ်ဆိုတာဒါမျိုးပုဂ္ဂိုလ်ပဲဆိုပြီးတော့ဒီလိုချီးကျူးကြတာတဲ့မဆာထောက်တော့ပဲဓမ္မများအရာ၎င်းသာသနာဝင်အရာ၎င်းယခုခေတ်ပညာရှင်များကလည်းထပ်မံချီးကျူးခဲ့ကြ၏
bất tiện khăn nhẹ xí lì ta xí đệ đệ kỳ nhà xí ở tuy chỉ chỉ đi chèm mang số đồ ra gãy ra xong chỉ quê mấy xong chỉ quê mấy xí đồ mua được giá xiên còn lại thì cái xong chỉ quê xí đệ nó đi nó sửa đấy nó giá xiên à nhớ cũ rồi khăn đệ đệ bố nói xiên làm nhà hàng là tụi mình ra xiên đi chơi xiên nó nhớ đam gia đi bạn xem nhà nó mua được cả lũ nhà này tụi cháu đâu cũ rồi mua khăn như vậy tuy ở bên mình sẽ bán cho họ rồi, bên mình sẽ bán họ rồi, tụi mình đã xin đi, ô, tụi mình làm những sự việc này, tham ba má, đi ra nhà đi khai rồi, ô mà bây giờ xin anh ấy, tụi lùi lại bán đi này, ô, chín nghìn cái, nhà nào đi này, nhà ít bán này, nhà nào đi này, bán đi này, chín nghìn cái, lùi bao nhiêu này, bán đi này, ô, bây giờ lòng này à, lòng cảm giác bây giờ bao nhiêu số rồi, nhà ít chín nghìn cái, nào ai bán một ít bao mà thay đi rồi, ô, bây giờ xin mà ô, lòng cảm mà, bây giờ chín nghìn giá đi bi cái đấy, tu sửa trong này được rồi, cha ban này cải biến rồi, cha ban này ngáo quên cải biến rồi, tu mới đạt được đấy, cha ban này ngáo quên cải biến rồi sửa trong, cha đã đạt được mà cha gì rồi, cha đi được rồi sửa trong mà đi mà cha cái mình bi biến gì, na, anh cha ban này cải biến rồi, anh em bảo bắt ra sau khai, thi hà sư phụ, nó không có phiền chứ mà được suy nghĩ, suy nghĩ là không mà giá đi bi đó là không mà tu, sinh ra là bạn muốn một thay đổi, thì bạn mới sẽ vào bồi, mà bạn đi đâu mà lên sơn, ô, thì đã là đi làm, sao thì chỉ bạn mới sẽ vào được phiền mà suy được phiền, anh đi mà nó mà đấy, anh đi mà đông để cái này cả, nếu đã giá đi sinh nhật bi để khai đấy là, dù gì, dù gì, bù gió mù khai như là đấy, nó bạn mới phiền đấy, lão nó qua mà đấy, bù gió là bù để khai đấy đấy, bạn mới đi nhiệm nhất để thu chôn đồ vật lồng ngắn, bạn biết rồi là nhiệm nhất để thu chôn này đồ vật lồng ngắn làm chết đấy đấy. À lão đó bỏ bom nhà xong, bù số khăn nghèo đấy đấy. Trời xem chỉ có rồi đấy, trời xem bom mà bù số thu đủ chân chân khăn nghèo đấy đấy. Bù số khăn nghèo thì mà thiên sa đấy. Bất đi đâu đi đi đó, khăn mà lên đất đi, sáu sáu mu khăn yêu bi đồ bù số khăn đấy. Phạm nhân đấy khăn mà lên đất nhà ta mà cả, thế cái chỉ mà chỉ nhà mình lại yêu bi đồ bù số giá đấy. Nào cá vinh cá la đêm đi đâu chết đi, tôi nói là mình nhớ xem chết đấy. Nãy bây giờ đó cả nát đi, nhiều miếng cá không đi ra đi, cháu mì để khám mà, lão nó phàm miếng đó cháu sốt đi à, có cá la đêm đi đâu chết đi à, tôi nói là mình nhớ xem, tôi nãy bây giờ đó để khám mà, nãy đi à, nhiều đồ cá không đi ra đi, à bao giờ ông lên rồi, à, phía xem, phía lão này à mui lo, phía quay nó mỏng mỏng được rồi, thay nhung cá này à. Tôi nói mình nhìn nó đâu cho là đấy cả, lão nó cái liu tuy lo đâu nhau, ở đây sau đó cái này điều này gì đấy, biết đấy, biết rồi, lão nó cái liu biết đấy, biết đấy khám mà biết đấy, xí khô khay này khám mà, cái liu gì đấy, xí khô đang khay nè, cái này điều này gì đấy, phía lão này, phía lão phía trước đấy đúng, phía lão này đi gì đấy, xí khô được rồi, anh nói xí khô khay này khám mà, lão nó ít chi mà đấy, sông biển trên này giàu đó đấy, bây giờ giàu đó là gì đấy, gì khó mà, gì đấy khó mà mà tôi. Chứ cô mà tụi con một tuần, thế cái con một mặt đẹp bị đâu, chỉ đâu có lấy tiền được chỉ lúc trên, chỉ lúc ăn vừa miếng này thằng mà giờ đi gì à, xí khô uất chả đi, tụi em phải biết được gì à, giờ đi à mình xí khô uất chả, tôi nói là mình như là tao đâu có xí khô đấy, nào lên đầu mình là biết được thằng mà thi đâu nhá, từ bây bây giờ mà lão đầu liu tay thằng này, anh đi thằng mà lên đầu mình là chỉ này, lão đầu cái này từ mình là time rồi bữa mà ra ngoài ra này. Bất mãn nó không nên sống với mình cái ấy bất mãn với gia đình đi sau đó đấy các bạn để biết mình gì mà giáo sư bảo đó vậy này lão nô đi bù mà cam nhé cả liền xí đấy đấy đi à tôi cũng mà đi cái liều thà đấy đi à đi luôn đi à thuận đấy là xong rồi chứ đi bên bên đi thu mà đi à đi luôn giáo đó bên này cái liều đi mà thu đấy thì đi à cả thà đấy cam nhé cả thà liền xí đấy đấy thế nào nhá đi à đi ra rồi ông lấy miếng nếp bún mà nếp bún nếp lan xuống rồi đi lại đi lại cả ta lấy đi ta lấy ô chứ cá quay bị ta chết đi rồi mà phi phi được rồi chắc bị chết rồi bây giờ mà chết mình cái này lúc nãy đi ở khu vực khánh hòa đấy xin ông nhà bây giờ bây giờ chết đấy cả mà số bây giờ mới xíu rồi rồi đấy ở đây cái cả khu vực thu khánh hòa đấy lưu mê xe xe nam mê xe xe để cái bây giờ gì nãy giờ mà nhà các bên này bù số mù chút chút chân này khánh hòa đấy, à bù số khánh hòa đủ thế, chút thấy được giàu khét đấy, thà cho ở đây hả, bù số chút cũng khánh hòa một thấy đó nhà sáu tỷ à, nó ở đây hả,
ကိလေသာကိုပင်ကင်းစင်တော်မူသောမြတ်စွာဘုရားအရဟံစိတ်ကိုယ်အရနိုင်ပင်မကောင်းမှုကိုပြုတော်မူမူသောမြတ်စွာဘုရားနော်အတိလို့ဆိုရယ်နော်တို့အရဟံနဲ့ပတ်သက်ပြီးတော့အနတ္တရားကိုဂုံဖုံရင်ဖော်တော့ရတယ်တဲ့ဘုရားကောင်းလေးနည်းအရဟံတမန်တော်ရစားတဲ့ကောင်းတော်လေးပေါ့လေအဲ့လိုပဲတဲ့ဒီစာထဲမှာဆရာတော်ရဲ့ရှင်းပြတာအရဟံကိုတဲ့ဣညသမကပညာရှင်ဆရာမြတ်တို့အနေနည်းအပုံပုံကြံခဲ့ကြဒီမှာများစွာကြံနေတယ်တဲ့ဂုံလေးကိုကြံဆတာဂုံလေးအများကြီးကြံတယ်တဲ့ရေးတာမကုံဘူးတဲ့ဘုရားကောင်ရေးရတာဖွဲ့ရတာပူဇော်ရတာမကုံဘူးနဲ့အဲ့ဒါအများကြီးကြံသေးတယ်တဲ့အများကြီးရေးအများကြီးကြံတယ်တဲ့ဂုံကမပြီးနိုင်တော့မကုံနိုင်တော့ဘူးတဲ့ဘုရားရှင်ဂုံလေးလောကမှာတဲ့ဥပမာပေးထားတယ်လောကမှာဂုံမရှိသူဂုံသာမန်ရှိသူနိုင်ရှိကျူးပဲဂုံရှာရခက်တယ်ကုံမရှိတဲ့သူတွေကုံတမန်ရှိတဲ့သူတွေမရှိရှိတဲ့ကုံလေးတွေရှောက်ပြီးပြောနေရတာနော်မရှိရှိတဲ့ကုံလေးတွေရှောက်ထည့်တယ်အဲ့လိုလောကမှာကုံမရှိတဲ့သူကုံတမန်ရှိတဲ့သူတွေချီးကျူးဖို့ကုံရှာတာခက်တယ်တဲ့တကယ်ကုံတွေပေါများလာတဲ့ပုဂ္ဂိုလ်တို့များမှာတော့ဉာဏ်ရှာသမျှဉာဏ်ရှိရင်ရှိသလောက်ဉာဉ်ရှိရင်ရှိသလောက်တွေးရင်တွေးသလောက်ဉာဏ်နဲ့ရှာရင်ရှာသလောက်လွယ်လျက်ရှိတယ်တဲ့ကုံတွေအလုံးပေါ်တယ်တဲ့အနန္တကုရှင်မြတ်စွာဘုရားအဖို့မှာတော့အရဟံဟူသောတရားကိုပင်တစ်ဖက်သို့ဥတည်၍လှည့်ပေးလိုက်ပေးလိုက်တိုင်းပေးလိုက်တိုင်းဂုံတော်တွေဝင်းလာတာဝင်းလာတာမဆန်းတော့ဘူးလေဘုရားရှင်ဂုံတော်တွေအဲ့လိုအရဟံတကူတည်းနဲ့ဂုံအတော်များတယ်လို့ဒီလိုဆိုတယ်ဘုရားရှင်လက်ထက်ကဥပါလိဆိုတဲ့စကြဝဠာတရားရှိသူကျွဲနမယဥပါလိဒီဥပါလိတကျွဲကဒိဋ္ဌိဇာယီတရားဖြစ်တဲ့ဒိဋ္ဌိဇာယီ6ယောက်ရှိတယ်ဒိဋ္ဌိဇာယီ6ယောက်ထဲမှာအပါဝင်ဖြစ်တဲ့နိဂန္ဓနာတဗုဒ္ဓရဲ့တပည့်ပေါ့နော်ဒီကနေ့တဏှာဗုဒ္ဓဆရာကြီးရဲ့တပည့်။နောက်ခါမှာဘုရားရှင်ရဲ့တရားကိုနာပြီးတော့ဘုရားရှင်ရဲ့တပည့်ဖြစ်သွားတယ်။အနိက္ခဏဗုဒ္ဓနိက္ခန္ဒနာတဗုဒ္ဓဆရာကြီးကအဲ့သူတပည့်ဟာသူတပည့်ဥပါလိယသူတပည့်ရတယ်ပြီးတော့ဘုရားရှင်စီသွားတယ်ဘုရားရှင်တရားနာတယ်တရားနာတော့ဘုရားရှင်ရဲ့တပည့်ဖြစ်သွားတယ်လို့အတန်ကြာတော့စိတ်ထဲမှာမခံစားနိုင်ဖြစ်တယ်တဲ့မခံမရဖြစ်နိုင်တယ်မခံမရဖြစ်ပြီးတော့ဥပါလိအိမ်သွားတယ်ဥပါလိအိမ်သွားပြီးတော့ဟေ့တပည့်ဥပါလိတဲ့မင်းကိုမင်းပရိသတ်နဲ့တကွာအများပရိသတ်ကငါတပည့်ကိုအတိမတ်ပြုခဲ့တယ်ပဲအခုမင်းကဘု து တပည့်လို့မှတ်ရပါလေငါတပည့်လားဘုရားဘုရားကောရမရဲ့တပည့်လားလို့သွားမေးတယ်ဒီကနန္ဒနာဘုရားဇေယျသွားမေးတာနော်ဥပါလိအိမ်သွားပြီတော့ပြီးတော့ဥပါလိကဘာပြောလဲဆိုတော့ရှင်ဘုရားတဲ့တပည့်တော်ဟာဘုရားရှင်ရဲ့တပည့်ဖြစ်ပါတယ်ဘုရားတဲ့ဘုရားရှင်ရဲ့တပည့်ဖြစ်ကြောင်းဘုရားရှင်ရဲ့ဂုံတော်တွေကိုရွတ်ဆိုပြီးတော့ချီးကျူးကြတာလားဂါရာပေါင်းအများကြီးပဲတဲ့ချက်ချင်းဂါရာတွေဖွဲ့ပြီးတော့ဆိုပြီးတော့ချီးကျူးကြတယ်အဲ့တော့နိဂန္ဓနာတဗုဒ္ဓဆရာကြီးကဘာပြောလဲဆိုဟာဥပါလိမင်းကဒီနေ့ပဲယဟန်ကောရမရဲ့တပည့်ဖြစ်တယ်တဲ့ဘယ်တော့မှများယဟန်ကောရမရဲ့ဂုံတွေကိုစုယုံတီးကုန်းပြီးတော့ထားခဲ့တာလဲကွာဒီလိုမေးလိုက်တယ်ဒီနေ့ပဲမင်းကယဟန်ကောရမရဲ့တပည့်ဖြစ်တယ်ဒီလိုဂုံတွေအများကြီးဂါနာဖွဲ့ပြီးတော့ပြောပြနေတာဘယ်တော့မှမင်းရညာကောရမရဲ့ဂုံတွေကိုစုယုံတီးကုန်းထားခဲ့တယ်လို့ဒီလိုပြီးရအဲ့လိုပြီးတော့ဥပါလိကဘာပြန်ပြောလဲဆိုတော့ရှင်ဘုရားတဲ့ပန်းမျိုးစုံသောပန်းပုံကြီးရှိနေလေအဲ့ဒီပန်းတယ်မှာတီးကုန်းမှုမခက်တော့ဘူးဗျာပန်းရောင်နဲ့ပန်းတယ်ရှိတယ်ပေါ့လေပန်းရောင်နဲ့ပန်းတယ်ကပန်းမျိုးစုံအများကြီးပန်းပုံကြီးကပုံထားတယ်ဒီလိုပုံထားပြီဆိုလို့ရှိရင်တဲ့ပန်းမျိုးစုံသောပန်းပုံရှိနေတို့ရှိရင်တဲ့ပန်းတီကုန်းနဲ့ပန်းတရာပန်းအဖြစ်တီကုန်းကိုမခတ်ဘူးခင်ဗျာလူရလူရောကောက်ကာကင်ကအလိုရှိတယ်လို့တီကုန်းနိုင်တယ်လို့ပဲခင်ဗျာတဲ့ရသော်ဘုရားမှာဂုံတော်ပေါင်းများစွာရှိနေတဲ့အတွက်တပြည့်တော်မှာအဲ့ဒီဂုံတော်တွေကိုတီကုန်းကိုစုယုံဖို့အခက်အခဲမရှိဘူးအလွန်လွယ်တယ်ခင်ဗျာတဲ့ချီးမွမ်းထိုက်သောပုဂ္ဂိုလ်မချီးမွမ်းနိုင်တဲ့ပုဂ္ဂိုလ်တို့မရှိဘူးခင်ဗျာတဲ့ချီးမွမ်းကိုချီးမွမ်းနေတယ်သူကချီးမွမ်းထိုက်တဲ့ဂုံတွေများလို့တဲ့ဒီလိုပြောတယ်တဲ့အဲ့ဒါဗမာဟောတာနဲ့ဆိုပြီးစမပဏ္ဏတဥပါလိတုသမဏ44ရဲ့အမှာပါတယ်။ချီးမွမ်းထိုက်တဲ့ဂုံတွေပူဇော်ထိုက်တဲ့ဂုံတွေဒီလိုဂုံများရှင်ဖြစ်တယ်။မြတ်စွာဘုရားဒါကြောင့်ဒုတိယအရဟံပူဇော်ထုခိုင်တော်မူထိုက်တဲ့မြတ်စွာဘုရားဒီမှာတော့သုံးခုလောက်ပဲမှတ်နော်။အရဟံကိလေသာအပူပင်ကင်းစင်တော်မူတဲ့မြတ်စွာဘုရား။အရဟံစိတ်ကိုယ်အရနိုင်ပင်မကောင်းမှုပြုတော်မူသောမြတ်စွာဘုရား။ဒီလိုဂုံတွေနဲ့တို့ရဲ့စိတ်ကိုတို့ရဲ့နှလုံးသားကိုမောမှန်ထားလိုက်မယ်ဆိုရင်ပူဇော်ထုတ်ဖို့ခိုင်းတော်မူထိုက်တဲ့မြတ်စွာဘုရားကိုဟာပူဇော်ထိုက်တဲ့သူဒိသထိုက်တဲ့သူဖြစ်လာတယ်ပူဇော်ထိုက်တဲ့စိတ်မျိုးဒိသထိုက်တဲ့စိတ်မျိုးနှလုံးသားမျိုးပိုင်ဆိုင်တယ်
ပူဇော်ထိုက်တဲ့စိတ်ဓာတ်မထားဘဲနဲ့လိစားထိုက်တဲ့စိတ်ဓာတ်မထားဘဲနဲ့ပူဇော်ထိုက်တဲ့လိစားတတ်တဲ့နှောင်းသားမျိုးမရှိဘဲနဲ့ပူဇော်ခံခြင်းလို့ရတော့မရဘူးပူဇော်ထိုက်တဲ့စိတ်မျိုးရှိအောင်ဘုရားရှင်ကိုပူဇော်တယ်လေပူဇော်တော့ဘုရားရှင်ကိုပူဇော်ခံခြင်းတဲ့သူကသူ့ကြောင့်ပူဇော်တယ်ငါမပူဇော်ဘူးဆိုဒီလိုပြောတယ်လေဘုရားရှင်ကိုပူဇော်ထိုက်တဲ့နှောင်းသားမျိုးပတ်ဆိုင်အောင်လုပ်လေဘုရားရှင်ကိုလိစားထိုက်တဲ့စိတ်မျိုးပတ်ဆိုင်အောင်လုပ်လေမလေးစားတိုက်ဖဲနဲ့တော့ဘယ်သူကတော့ပူဇော်မလဲလက်ရှိဆရာတော်ဘုရားကြီးတွေတကယ်လေးစားထိုက်တဲ့ဆရာတော်တွေတမတော်တွေရှိတယ်လေးစားထိုက်တဲ့ဂုဏ်နဲ့ပြည့်စုံတရားရှုမှတ်တဲ့နေရထိုင်တဲ့သီလကျင့်တဲ့တမာတိကျင့်တဲ့ပညာကျင့်တဲ့ကျင့်တဲ့ကိုယ်ကိုစောင့်တဲ့နှုတ်ကိုစောင့်တဲ့စိတ်ကိုစောင့်တဲ့ဒီလိုတော့ပူဇော်လူတွေပူဇော်တယ်နတ်တရားလည်းပူဇော်တယ်မြင်သာတိုင်းမမြင်သာတိုင်းဒါပဲပေါ့အရင်ဘုံကြီးတယ်ဘာဖြစ်လဲပူဇော်ထိုက်တဲ့နှလုံးသားမျိုးလေးစားထိုက်တဲ့နှလုံးသားမျိုးသူ့မှာရှိတာဟုတ်အဲ့တော့ပူဇော်ထိုက်တဲ့နှလုံးသားမျိုးမရှိတဲ့သူလေးစားထိုက်တဲ့နှလုံးသားမျိုးမရှိတဲ့သူအိုးဒီဆရာတော်ကြီးကြာပူဇော်ပြီငါ့အကြောင်းပူဇော်ဘူးတော့လို့လို့မရဘူးသူ့လိုဖြစ်အောင်သူ့လိုနှလုံးသားမျိုးပိုင်ဆိုင်အောင်လုပ်လေသူ့လိုစိတ်ဓာတ်မျိုးပိုင်ဆိုင်အောင်လုပ်လေဒါမှပူဇော်မှာပေါ့အခုဆိုမှမောင်ဘော်ရီမောင်ဘော်ရီနဲ့ဆရာတော်ဆရာကြီးပေါ့ပြီးတော့ပူဇော်ကြတဲ့သူတွေဆွမ်းလုံးကြတဲ့သူတွေအများကြီးပဲဒီလိုခေတ်ကလာရခုနကတော့ဆရာတော်ကြီးရဲ့ဆရာတော်နဲ့အရာကြီးပြောဖြစ်သေးတယ်အဆရာကြီးကမတ်စနံပါတ်ဘူးမတ်စံတတော့ဘောရီမြန်မဘောရီရင်ဆရာတော်ပြောတာအခုသူနေပြီးတော့လက်လွတ်တောင်းပါတရင်တော့အဲနေပြီးတော့လက်လွတ်တောင်းဆိုတာလည်းဘောရီမြန်ဆရာတော်ပြည့်ရဲ့သူ့အကြောင်းဘောရီရင်ဆရာတော်ဆုံးခဲ့အခုဘောရီမြန်ဆရာတော်ပြည့်ရဲ့အဲ့ဒီမတ်စလမ်တပ်ဘူးဆိုတော့ယောဂါလေးခုမှဆိုတယ်ဆိုတော့ဘောရီရင်ဆရာတော်ဒုတိယမေးချင်မေးချင်ဟိုဟင်္သရာဒုတိယဆရာတော်ပြည့်ရဲ့မတ်စလမ်တပ်အဲ့ဒီဘောရီမြန်ဆရာတော်ပြည့်ရဲ့မတ်စလမ်တပ်တတ်တော့အဲ့တို့ယောဂမဖြစ်ဘူးလားဆိုတော့ခန္ဓာရှိရင်တော့ယောဂတော့ဖြစ်မှာပဲဘုရားရှင်လည်းယောဂဖြစ်တာဒါပေမဲ့ဖလတ်တမပတ်နဲ့ကာထိုင်းရင်တော့ရတယ်ငါတတန်ဘလို့ရှိမယ်ဆိုရင်ဖလတ်တမပတ်နဲ့ကာထိုင်းရင်တော့ရတယ်လို့ဒီလိုဆိုတယ်ဆိုလိုတာကဒီလိုဆရာတော်ဘုရားကြီးတကယ်ဂုံရှိတယ်လေပူဇော်ထိုက်တဲ့ဂုံမျိုးပူဇော်ထိုက်တဲ့နှလုံးသားမျိုးပူဇော်ထိုက်တဲ့စိတ်ဓာတ်မျိုးရှိတော့အိုးဒီညာကောင်ကလူတွေလည်းသွားပူဇော်တာပဲနိုင်ငံခြားလူတွေလည်းနားပူဇော်တာပဲတောကလူတွေလည်းသွားပူဇော်တာပဲမြို့ကလူတွေလည်းသွားပူဇော်ဟောဆရာတော်ကြီးတွေကပူဇော်တယ်တမန်ယဟန်တပါတမန်လူတယောက်ကတမန်မျိုးသမီးတယောက်ကတမန်မျိုးသားတယောက်ကဒီဆရာတော်ကြီးနေကြတော့သွားပြီးတော့ပြည့်နေတဲ့အိုးကိုရှောင်သွားလောင်းနေငါတို့ကြလာမလောင်းလို့သွားပြောလို့မရဘူးဘယ်လိုဖြစ်လဲဆိုတော့ तू ကပူဇော်ထိုက်တဲ့ဂုံရှိတယ်လေပူဇော်ထိုက်တဲ့နှလုံးသားရှိတယ်လေပူဇော်ထိုက်တဲ့ရည်သွေးရှိတယ်လေအဲ့လိုပူဇော်ခံခြင်းပူဇော်ထိုက်တဲ့ဂုံမျိုးရှိအောင်လေပူဇော်ထိုက်တဲ့နှလုံးသားမျိုးရှိအောင်လေအလေးစားခံတတ်တဲ့ဂုံမျိုးနှလုံးသားမျိုးစိတ်ဓာတ်မျိုးပိုင်ဆိုင်အောင်လေအဲ့ဒါဆိုအလေးစားကိုငါလာမပူဇော်ပါနဲ့ငါလာမဟုတ်ဘူးဘောဓိမြင်ဆရာတော်ကြီးကမလာနဲ့ဆရာတော်တွေရှိတယ်သံဃာတော်တွေရှိတယ်မင်းတို့ပင်ပန်းတယ်ဟိုပဲရှိတဲ့ဆရာတော်တွေသံဃာတော်တွေကတ်လိုက်ပါဒီလိုတော့မပြောယူရတယ်နိလာပူဇော်ပါလို့တော့ပြောစရာမလိုပူဇော်ထိုက်တဲ့ဂုံမျိုးနှလုံးသားမျိုးပိုင်ဆိုင်အောင်ကြိုးစားရင်အဲဒုလေးတဲ့နေမြာကြိုးစားပါဘလုံးမျိုးသမီးဖြစ်ဖြစ်မျိုးသားဖြစ်ဖြစ်တချို့ငငယ်လေးတွေနော်ငငယ်လေးတွေကိုအချင်းချင်းကိုယ့်တဲ့ကြည့်တဲ့သူတွေဝိုင်းပြီးပူဇော်ကြတယ်လေးစားကြတယ်ညံ့နှိုးကြသူလေးစားနောက်တဲ့အရေးတွေရှိတာပေါ့လေးစားလိုက်တဲ့နှလုံးသားရှိတာပေါ့ပူဇော်ထိုက်တဲ့အနုံသားမျိုးကိုပိုင်ဆိုင်ထားတာပေါ့အရဟံပူဇော်တို့ကိုခိုင်းတော့မူလိုက်တော့မြတ်စွာဘုရားအဲ့တို့ဂုံတွေနဲ့ကိုယ့်ရဲ့စိတ်နှလုံးကိုမုံမှန်ထားလို့ဒီလိုလေးဉာဏ်ပြောခြင်းအဲ့ဒါဆိုရင်ကိုကနှလုံးသားမိတ်တူပြုလိုက်တာဆိုတော့ကိုယ်လည်းပူဇော်ခံထိုက်တော့နော်နောက်အရဟံကိလေသာဘုံမင်းကျင့်တော်မူတဲ့မြတ်စွာဘုရားတားကြောင့်သမီးကြောင့်ဇနီးကြောင့်ခင်မောကြောင့်ပစ္စည်းဥစ္စာကြောင့်လူတယောက်တစ်ချမ်းရှိတယ်လို့ဆိုပူရတာနည်းနော်အဲ့ဒီအရဟံကိလေသာဘုံမင်းကျင့်တော်မူတဲ့မြတ်စွာဘုရားအဲ့လိုပွားလိုက်လို့ရှိရင်ခုမှလည်းဒီအဘူတွေကျင်းသွားတယ်ဒီနှလုံးသားမျိုးပိုင်ဆိုင်တယ်အရဟံစိတ်ကိုယ်ရရနိုင်တယ်မကောင်းမှုပြုတော်မူတော်မြတ်စွာဘုရားနော်အဲ့လိုပွားရင်ဂုဏ်တော်များဖြင့်ကိုယ့်ရဲ့ဒီလိုပွားပြီးတော့ဂုဏ်တော်များဖြင့်ကိုယ့်ရဲ့စိတ်နှလုံးသားကိုမုံမှန်ပါမုံမှန်ကြသဖြင့်ပူဇော်ခံထိုက်တဲ့နှလုံးသားမျိုးပိုင်ဆိုင်ပါလေ။ကိလေသာအပူပင်ကင်းစင်တဲ့နှလုံးသားမျိုးပိုင်ဆိုင်ပါစေ။ဘေးကင်းရင်ဘေးရန်ကင်းနေတဲ့ဒီမြတ်စွာဘုရားရဲ့ကုံတော်ပွားပြီးတော့ဘေးရန်ကင်းတဲ့နှလုံးသားမျိုးပိုင်ဆိုင်ပြီးတော့ဘေးရန်ကင်းတဲ့သူတွေဖြစ်ပါစေ။ကိုယ်လည်းချမ်းသာပါလေ၊စေလည်းချမ်းသာပါစေ။နောက်ဆုံးနိဗ္ဗာန်ချမ်းသာတိုင်အောင်ရရှိနိုင်တဲ့၊ခံစားနိုင်တဲ့သူတော်ကောင်းတွေဖြစ်နိုင်ကြပါစေ။ကုန်တည်း။ဒီနေ့အရဟံဂုံပဲရှိသေးတယ်နော်နောက်တော့သမ္မာသမ္ဗုဒ္ဓကိုနောက်နေ့မှသွားမယ်နော်ဒီနေ့ဂုံတစ်ပါးတစ်ပါးစီသွားတမဘုသူရရကိုလည်းလိုက်ဖတ်တော့ဘုသူရရရနားထောင်နေတယ်လေဘုသူရရကဲဒီနေ့ပြုလုပ်တဲ့ဘုရားသိဉ္ဇောရဟန်းကကြီးပြည့်တဲ့ကကြီးဥသိဉ္ဇောဘုရားသိဉ္ဇောရမ်းမယ်လို့ကြည့်တဲ့ဝိုင်းတော်မူဝင်တပည့်ကြီးဖြစ်တဲ့အကြောင်းမကြီးမကြီးတဏ္ဍဇောတမင်းကြီးဖြစ်တဲ့ဓ
မိုင်းတော်မီဇော်ကြီးတို့တာလီဖြစ်တဲ့ပေါင်းတန်ရဲစိုးတို့ဒီမိသားစုတွေပြုလုပ်တဲ့ကုသိုလ်တွေကိုအားလုံးမိသားစုတွေရည်စဲခွဲရှိတဲ့ဆိုတာရည်စဲခွဲကိုင်းအားလုံးရည်စဲချအမြောက်ရအောင်လိုက်စဣတံဘိဘုံညံနိဗ္ဗာဏတပစ္စယောဟောတုအရှင်ဘုရားတပည့်တော်တို့သည်ယနေ့ယခုစွမ်းအားရှိသမျှဒါနသီလဘာဝနာကောင်းမှုသုစရောကိုအတိအတိပြုလုပ်ကြပါကုန်၏ဤကောင်းမှုကုသိုလ်တို့ကြောင့်တပည့်တော်တို့သည်ပူပေးနာပြီးတိပိစံသောဒီဒုက္ခပေါင်းတို့၏ကင်းဝေးရမံမြတ်နိဗ္ဗာန်ကိုရရန်ရကြောင်းအထောက်ပံ့ကောင်းသည်ဖြစ်ပေဖြစ်ပါစေတည်းဤကောင်းမှုကုသိုလ်ဖို့ကိုယခုဘဝရှိရှိဘဝတောဆကြသောအမိအဖအဖို့အဖွာဆရာသမားအစာထမ်း၍ဘုံ31ဖြစ်ဖြစ်များစွာတတဝန္တမန္တမြတ်တို့အားမျှဝေပါ၏ကိုဆောင်နှင့်အိမ်ဆောင်နှင့်ချောင်းဆောင်နှင့်ဓမ္မယုံဆောင်နှင့်အစရှိသောနတ်မြတ်နတ်ကောင်းနတ်အပေါင်းတို့နှင့်နတ်တို့တည်းတရားမင်းအား၎င်းလူတို့တည်းပြည့်စုံမင်းအား၎င်းငရဲတည်းဓမ္မမင်းအား၎င်းအမြဝေပါ၏အထူးအဖြင့်တပည့်တော်များနှင့်ပတ်သက်ဆက်ဆံကြသောတပည့်တော်များ၏ကုသိုလ်ကောင်းမှုကိုမျှော်လင့်ကံစောင့်စားနေကြသောမြင့်အပ်မမြတ်ပုဂ္ဂိုလ်များအားလုံးတို့ကိုလည်းအမြဝေပါ၏အမြရာ၍တာဓုခေါ်ကြပြီလေကိုစိတ်နှပြချမ်းမာချမ်းသာဝမ်းသာကြသည်ဖြစ်ကြပါစေတည်းအမြဝေအာလောကျမ်းကျန်သမျှကုသိုလ်အမြယူတော်မူကြပါကုန်လောတာဓုတာဓုသာဓုအာလောကျမ်းကျန်သမျှကုသိုလ်အမြယူတော်မူကြပါကုန်လောသာဓုသာဓုသာဓုအာလောကျမ်းကျန်သမျှကုသိုလ်အမြယူတော်မူကြပါကုန်လောသာဓုသာဓုသာဓု